တော်တန်ရှင်သူတို့ဒီဝင်ငါချက်မှာအခုကျွန်တော်ဝင်ငါချက်5ကိုရောက်ရှိလာပါပြီ။ကောင်းစဉ်ကတော့အတင်းတော်သည်တမန်တရား၏တိုင်နဲ့အချင်းဖြစ်၍အတွဲအသား၌ဖျားသခင်၏စုပေါင်းထားသောထင်ရှားဖော်ပြခြင်းဖြစ်ကြောင်းတမန်တရားကိုတိုင်ဆွဲထားခြင်းနဲ့တမန်တရားကိုတသက်ခံခြင်းလို့ပြောပါတယ်။ဒီဝင်ငါချက်မှာကျွန်တော်ပြောမှာကအခုကျွန်တော်တို့ဒီအင်မတန်မှလဲလံတဲ့ပိုရဘုံထင်ရှားသောအကြောင်းအရာဖြစ်တဲ့ဓမ္မတိကျမ်းမှာဖော်ပြထားတဲ့အကြောင်းအရာကိုရောက်ရှိလာပါပြီ။ဒါကဖျားသခင်ကိုယ်တော်တိုင်ဒီမိမိကိုယ်တော်တိုင်ကိုထင်ရှားခြင်းရှိလာဖို့ရအတွက်အတွေ့အသားနဲ့ထင်ရှားဖို့ရအသင်းတော်အဖြစ်ထင်ရှားဖို့ရအတွက်ဖြစ်ပါတယ်ဒီအရာဒီပိုရလက်နဲ့တော့အရာဘုံပြောရတော့အရာလေးဖြစ်ပါတယ်အခုကျွန်တော်တို့သိပါတယ်ဖျားသခင်ကိုယ်တော်တိုင်ဒီစမှန်တော့သူအဖြစ်စမှန်ခြင်းအဖြစ်စကြဝဠာတစ်ခုလုံးမှာစမှန်ခြင်းအဖြစ်သူ့ကိုယ်သူဖော်ပြခဲ့တော့ကိုရောဒီတမန်တရားမိမိကိုယ်တော်တိုင်ကိုအသင်းတော်အတွက်ပေးအပ်ထားတော့အသင်းတော်ဒီကိုရောကိုကင်ဆယ်ခြင်းအဖြစ်အသင်းတော်ဒီကိုရောကိုတမန်တရား၌တသက်ခံတော်သူစကြဝဠာနဲ့တသက်ခံတော်သူဖြစ်ပွင့်အတွက်ဖြစ်ပါတယ်ဒီအကိုနည်းနည်းစဉ်းစားကြည့်ပါညီကိုတို့ကျွန်တော်တို့နားလည်လာရမှာကဒီအကြောင်းအရာတွေမြတ်ကြီးမြတ်ကြောင်းကိုကျွန်တော်သိလာရမှာဖြစ်ပါတယ်ဖျားသခင်ဒီဖန်ဆင်းသောအရာများကောင်းကင်တမန်များကိုဒီအရာလှုပ်ဆောင်ဖို့အတွက်မရွေးချယ်ခဲ့ပါဘူးလူကိုပဲရွေးချယ်ပြီးမှထင်ရှားစေခဲ့ပါတယ်ဒါပေမဲ့ဒီလူဟာတူးချင်းဆိုင်ရာမဟုတ်ပဲနဲ့ကျွန်တော်တို့ပြီးခဲ့တဲ့ဝက်ငါချက်မှာတင်ယူခဲ့တဲ့အတိုင်းပဲယုံကြည်သူများဖြစ်တဲ့ကျွန်တော်တို့ဒီတမန်တရားနဲ့ဆက်ဆက်ထုံးပွဲချင်းရှိဖို့ရအတွက်တမန်တရားပွဲသိဖို့ရအတွက်တမန်တရားကိုရှင်ထွက်ဖို့ရအတွက်လိုအပ်ပါတယ်ဒီဝက်ငါချက်ထဲမှာကျွန်တော်တို့ဒီရထက်ပို၍ဆက်သွားမှာဖြစ်ပါတယ်တမန်တရားကိုဆွဲကန်ခြင်းနဲ့ပတ်သက်ပြီးမှတမန်တရားကိုတသက်ခံခြင်းနဲ့ပတ်သက်ပြီးမှဒီအရာဒီအသင်းတော်နဲ့ဆက်နွယ်တဲ့အကြောင်းအရာကိုကျွန်တော်ပိုပြောမှာဖြစ်ပါတယ်အသင်းတော်မှာဝန်တာရှိပါတယ်1-3-15-16အရာတမန်တော်ပေါလုကကျွန်တော်တို့ကိုပေးပါတယ်ဒီအရာကအံ့ဩဖွယ်ရာအကြောင်းအရာဖြစ်တဲ့တိုင်အကြောင်းပဲဖြစ်ပါတယ်အခြေတရားနဲ့တိုင်အကြောင်းဖြစ်ပါတယ်အသင်းတော်ဒီထိုကဲ့သို့သောတမန်တရားရဲ့အခြေတရားနဲ့တိုင်ဖြစ်ပါတယ်ဒါရကဘာအတွက်လဲဆိုတော့တမန်တရားကိုဆွဲကင်ဖွင့်အတွက်နဲ့တမန်တရားကိုတက်တက်ခံဖွင့်အတွက်ပဲဖြစ်ပါတယ်တမန်တရားဒီကျွန်တော်တို့သင်ယူခဲ့တဲ့အရာတဆုံတရားကျွန်တော်တို့ကိုအလင်းထွန်းလွှင့်ပေးတဲ့အရာကျွန်တော်တို့ဒီမိမိကိုယ်ကိုခွန်အားပေးတဲ့အရာဘုဒ္ဓမတရားအဖြစ်မဆချင်းခံရတဲ့အရာဒါမဟုတ်ပါဘူးကျွန်တော်တို့ဒီညမှာမြင်ခဲ့ရတဲ့ပုံပန်းတံကကျွန်တော်တို့ရဲ့ခွန်အားရခြင်းမြင့်တင်ခြင်းအရာတစ်ခုတည်းအတွက်မဟုတ်ပါဘူးကျွန်တော်တို့မိမိကိုယ်ပိုင်ရဲ့ဝိညာဉ်ရေးဆိုင်ရာအတွက်တစ်ခုတည်းမဟုတ်ပါဘူးဒီတမန်တရားဒီကင်ဆွဲဖို့ရအတွက်တမန်တရားကိုတသက်ခံဖို့ရအတွက်ဖြစ်ပါတယ်အထူးသဖြင့်ဒီနေ့ဖောက်ပြန်ပျက်စီးယိုယွင်းသောခက်ကာလမှာမှောင်မိုက်သောခက်ကာလရဲ့မြစ်ဆက်တွေထဲမှာပိုရလိုအပ်ပါတယ်မှားယွင်းခြင်းနဲ့ပြည့်မှနေတယ်လှည့်ဖြားခြင်းတွေနဲ့ပျက်စီးခြင်းတွေနဲ့ပြည့်ဝနေတဲ့ကဘာကြီးမှာဖျားသခင်ရဲ့အလိုတော်ကအတင်းတော်သည်ထိုကဲ့သို့သောအခြေအနေမှာတမန်တရားရဲ့အခြေတရားနဲ့တိုင်ဖြစ်ုံကဆွဲကန်ခြင်းအပြင်တမန်တရားကိုတင်ဆက်ဖို့ရအတွက်လူများကိုထင်ရှားစေဖို့ရအတွက်သိစေဖို့အတွက်ဖြစ်ပါတယ်ဒီနေရာမှာပြောတဲ့တမန်တရားသည်တခြားအရာမဟုတ်ပါဘူးကျွန်တော်တို့ဖတ်ရခဲ့တဲ့ကျွန်တော်တို့ရွတ်ဆိုခဲ့တဲ့ကျမ်းပိုက်ကျွန်တော်တို့ထပ်ခါဖတ်ခဲ့တဲ့ကျမ်းပိုက်ဒီအရာမဟုတ်ပါဘူးဒီမှာပြောတဲ့အရာကဖျားဆိုင်ရာစစ်မှန်ခြင်းကိုရည်ညွှန်းခြင်းပဲဖြစ်ပါတယ်ဒီစကြဝဠာထဲမှာအရာခတ်သိမ်းအရာအားလုံးဒီအခြေအနေပဲဖြစ်ပါတယ်ဖျားသခင်တပါးသေးတာလင်စစ်မှန်ခြင်းဖြစ်ပါတယ်
အရာခတ်သိမ်းသည်ပျက်စီးပြီးမှယိုယွင်းသွားမဲ့ပျောက်ကွယ်သွားမဲ့အရာပဲဖြစ်ပါတယ်ရုပ်ပိုင်းဆိုင်ရာအားလုံးတွေလည်းပျောက်ကွယ်သွားရမယ့်အရာပဲဖြစ်ပါတယ်ကျွန်တော်တို့လူသားဆိုင်ရာချင်းချင်းယဉ်နှင်းကျုံးဝင်ချင်းတွေအားလုံးတွေပင်လေကျွန်တော်တို့ရဲ့ကျန်တဲ့နှစ်သိန်းရာအားလုံးတွေလည်းစစ်မှန်ခြင်းမရှိပါဘူးဖယားသခင်တပါးသေးတာလေစစ်မှန်ခြင်းဖြောင့်မတ်ခြင်းဖြစ်ပြီးတော့မှသူတပါးသေးတာလည်းစစ်မှန်ပါတယ်ဖယားသခင်ကပေးအပ်ထားတဲ့တောက်ဝါမှာအတင်းတော်သည်ဖယားဆိုင်ရာစစ်မှန်ခြင်းကိုတည်ဆောင်ဖို့ရအတွက်မိမိကိုယ်တော်တိုင်ကိုယူဆောင်ဖို့ရအတွက်ပဲဖြစ်ပါတယ်။အိုးဤကဲ့သို့ရရှိသောအရာသည်ကျွန်တော်တို့အတွက်မိမြကျေးဇူးတော်နဲ့တနာချင်ကိယူနာသည်ဖြစ်ပါသည်။ဒီအရာကိုဖန်ဆင်းတဲ့အရာကောင်းကင်တမန်တွေကိုပေးတာမဟုတ်ပါဘူး။လူအတွက်ပဲတိတန့်ဖယားကရေရွယ်ချက်ရှိစွာနဲ့ပေးထားတာဖြစ်ပါတယ်။ဒါဒီအသင်းတော်အတွက်စုပေါင်းခြင်းဆိုင်ရာ၌အသင်းတော်ကိုပေးအပ်ထားခြင်းပဲဖြစ်ပါတယ်။ဒီတမန်တရားကျွန်တော်ပြောထားတဲ့အတိုင်းပဲတစုံတရာဩဝါဒမဟုတ်ပါဘူးတစုံတရာတွင်တင်ခြင်းမဟုတ်ပါဘူးဒီရာဒီတမန်တရားစစ်မှန်ခြင်းဖျားဆိုင်ရာစစ်မှန်ခြင်းဖြစ်တဲ့ဖျားသခင်ကိုယ်တိုင်ခရစ်တော်ကိုယ်တိုင်ကျွန်တော်တို့အားဖြင့်ရှင်ထွက်ရမယ့်ထင်ရှားရမယ့်အရာလူသားဆိုင်ရာထင်ရှားမယ့်အရာပဲဖြစ်ပါတယ်အထူးသဖြင့်တိထက်မှာဖော်ပြထားတဲ့အတိုင်းပဲအတွေ့အသား၌လို့ပြောပါတယ်ဖယားသခင်ဒီအတွေ့အသား၌ထင်ရှားတယ်လို့ပြောပါတယ်ဒါကြောင့်ကျွန်တော်တို့သခင်ယေရှုကလူစတိတ်ခံရတဲ့အခါမှာလူတယောက်အဖြစ်သူသည်ထာဝရနှုတ်ကပတ်တော်သည်အတွေ့အသားဖြစ်လာခဲ့ပါတယ်လူတွေရဲ့အလယ်မှာတက်ရှင်ခဲ့ပါတယ်သူကဘာပြောလဲတပည့်တော်တို့ကိုပြောပါတယ်ဖယားသခင်ကိုအဘေသူမြတ်မမြင်စဖူးတော်လေခမဲတော်အရင်ခွင်၌ရှိသောတပါးသေးသောသားတော်သည်ဖယားသခင်ကိုထင်ရှားစေတော်မူပြီလို့ပြောထားပါတယ်ခရစ်တော်သည်လူစတိခံရသောနှုတ်ကပတ်တော်ဖြစ်ပေမှာမြေကြီးပေါ်ကိုကြွလာသောအတွေ့အသားနဲ့ထင်ရှားသောသူဖြစ်ပါတယ်သူသည်ဖယားသခင်ကိုထင်ရှားသောသူဖယားကိုသိစေသောသူလူတွေကိုသိကျွမ်းစေသောသူဖြစ်ပါတယ်သူကဖယားသည်သူ၌ရမဲ့သောဖယားသခင်ရဲ့သားတော်အဖြစ်သူချင်းဆိုင်ရာဖယားသခင်ရဲ့တူတည်သောသားတော်အဖြစ်သူသည်ဖယားသခင်ကိုထင်ရှားစေခဲ့ပါတယ်အတွေ့အသား၌ဖယားကိုထင်ရှားစေခဲ့ပါတယ်ယခုသူသည်ရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာသူသည်အသက်ပေးသောဝိညာဉ်တော်ဖြစ်လာခဲ့ပြီးတော့သူကိုယ်တော်တိုင်ဒီကျွန်တော်တို့အထဲသူ့ရဲ့ယုံကြည်သူများအထဲကိုဝင်မှပြန်ဖြုတ်ပစ်ခဲ့ပါတယ်သူ့ရဲ့ပုံတူမူပွားတိုးပွားများပြခြင်းကိုရရဲ့ကြီးမားခြင်းပြန်ခြင်းအဖြစ်ကျွန်တော်တို့အထဲ၌ဆက်လက်ပြီးမှလူတွေအထဲမှာအတွေ့အသား၌ထင်ရှားလည်းရှိနေပါတယ်ဒါကြောင့်အသင်းတော်သည်အသင်းတော်ရဲ့မြေကြီးပေါ်မှာရှိတဲ့တာဝန်ကတိုင်ဆွဲဖို့ရန်အတွက်တသက်ခံဖို့ရန်အတွက်ဒီတမန်တရားကိုယူဆောင်ပြီးမှစစ်မှန်ခြင်းအထက်တော့ယူဆောင်ဖို့ရန်အတွက်ဖြစ်ပါတယ်ဒီအရာထက်ကြီးမြတ်တဲ့အရာသုံးပါးတစ်ပါးဖျားထက်ကြီးမြတ်တဲ့အရာပဲအရာမှမရှိပါဘူးဒါကြောင့်ကျွန်တော်ဒီအရာကိုပြောချင်တယ်ဒီမှာကင်ဆွဲခြင်းနဲ့တက်တဲ့ခံခြင်းလို့ပြောပါတယ်ကင်ဆွဲခြင်းဒီအသက်ရှင်ဖို့ရန်အတွက်ပြီးမှတည်ကြည်ဖို့ရန်အတွက်ခိုင်မြဲဖို့ရန်အတွက်ဖြစ်ပြီးတော့ကာကွယ်ဖို့ရန်အတွက်လည်းဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ယနေ့ခေတ်ရဲ့ပတ်ဝန်းကျင်အခြေအနေမှာပျက်စီးယိုယွင်းသောဖောက်ပြန်သောပျက်စီးနေသောပတ်ဝန်းကျင်ကမ္ဘာလောကကြီးထဲမှာကျွန်တော်တို့ဒီတမန်တရား၌တည်ကြည်ဖို့ရန်အတွက်ခိုင်မြဲဖို့ရန်အတွက်ဒီတမန်တရားဆိုင်ရာဖျားဆိုင်ရာထဲမှာရှိဖို့ရန်အတွက်လိုအပ်ပါတယ်။ဒီနေ့လောကမှာရှိလောကသားကဲ့သို့ပဲသူတို့ကဲ့သို့မဟုတ်ပဲနဲ့သူတို့ဒီနေ့တိုင်းသူတို့ကိုသူတို့ကောင်းမွန်ရာကိုလှုပ်ဆောင်တဲ့ကဲ့သို့တမန်တရားကိုစွန့်ပယ်တဲ့ကဲ့သို့မဖြစ်ရဘဲနဲ့တမန်တရားကိုလိလူရှုတဲ့ကဲ့သို့မဖြစ်သင့်ပဲနဲ့ဖယားသခင်သည်အသင်းတော်ကိုထိုကဲ့သို့သောတမန်တရားရဲ့အခြေတရားနဲ့တိုင်ဖြစ်စေဖို့ရတဲ့ကင်ဆွဲခြင်းအပြင်တတဲ့ခံတော်သူဖြစ်ဖို့ရတဲ့ဖျားခံလို့ရှိပါတယ်ဒီနေ့ခေတ်ကာလဖောက်ပြန်ဖြစ်စေခက်ကာလမှာထိုကဲ့သို့ဖြစ်စေခြင်းပါတယ်တည်ကြည်ယုံတမကပါဘူးခိုင်မြဲစေယုံတမကပါဘူးကာကွယ်ခြင်းအကာအကွယ်ဖြစ်ဖို့ရတဲ့လို့အပ်ပါတယ်တတဲ့ခံခြင်းနဲ့ဆက်လင်းတဲ့အခါမှာတမန်တရားတစ်ခုတည်းအတွက်မဟုတ်ပါဘူးတမန်တရားအတွက်ဖြစ်ပါတယ်
တခင်ဖျားကသူဒီပိလမင်းရဲ့ရှေ့မှာရက်တည်နေတဲ့အခါမှာပိလမင်းကသူ့ကိုရောကိုမေခွန်မေးပါတယ်ကိုရောကပိလကိုဖြေတယ်ဒီတမန်တရားအတွက်ငါဒီကြွလာခဲ့တယ်ဒီတမန်တရားအတွက်ဤမြေကြီးမှာကြွလာခဲ့ခြင်းဖြစ်ပါတယ်လို့ပြောပါတယ်ငါဒီတမန်တရားကိုတက်တက်ခံပါတယ်လို့ပြောပါတယ်ပိလမင်းကဘာပြောလဲတမန်တရားဆိုတာဘာလဲသူ့မှာနားမလည်ခဲ့ဘူးတခင်ယေရှုဘာပြောလဲဆိုတော့နားမလည်ခဲ့ဘူးတခင်ယေရှုပြောတဲ့အရာကဖျားဆိုင်ရာစစ်မှန်ခြင်းပဲဖြစ်ပါတယ်ဤမြေကြီးပေါ်မှာသူမွေးဖွားလာခဲ့တော့ကြွလာခဲ့တော့အရာဒီတမန်တရားရဲ့ဖျားဆိုင်ရာစစ်မှန်ခြင်းအတွက်ကင်ဆွဲဖို့ရန်အတွက်တက်တက်ခံဖို့ရန်အတွက်ကြွလာခြင်းပဲဖြစ်ပါတယ်ဆိုတော့ဒီပေကတမန်တရားဒီလုံးပြောအပြည့်စုံခြင်းပဲဖြစ်ပါတယ်တစ်ဖက်မှာတမန်တရားဒီကျွန်တော်တို့အဖြစ်အကူအညီမလိုပါဘူးကာကွယ်ဖို့ရန်အတွက်ကျွန်တော်တို့ကကာကွယ်ပေးဖို့ရန်အတွက်မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ဖက်ကနေကျွန်တော်တို့အတွက်ကျွန်တော်တို့ရဲ့တက်တက်ခံချက်ဖြစ်ဖို့ရန်အတွက်ဖြစ်ပါတခင်ယေရှုကလူသားတူကဲ့သို့ဖြစ်လာတဲ့အခါမှာတူချင်းဆိုင်ရာဖယားသခင်တပါးတည်သောသားတော်အဖြစ်အသွေးအသား၌လူသားဖြစ်လာခဲ့ပါတယ်အသွေးအသားဖြစ်လာခြင်းဟာဤအရာကိုလှုပ်ဆောင်ဖို့နဲ့ကြွလာခြင်းပဲဖြစ်ပါတယ်ယခုအသင်းတော်ဒီကိုရိုရဲ့ဆက်လက်တိုးပွားခြင်းပဲဖြစ်ပါတယ်သူရဲ့ကြီးမားခြင်းပြန်ခြင်းတူတည်သောတပါးတည်သောသားတော်သည်အခုအသင်းတော်အဖြစ်စုပေါင်းခြင်း၌ဒီဝန်တာကိုယူဆောင်ခဲ့ပါတယ်တမန်တရားကိုဆွဲကင်ဖို့ရန်အတွက်တမန်တရားကိုတက်တက်ခံဖို့ရန်အတွက်စုပေါင်းခြင်း၌ထင်ရှားဖို့ရန်အတွက်ဖယားသခင်ကိုအတွေ့အသားနဲ့ထင်ရှားဖို့ရန်အတွက်ဝန်တာရှိပါတယ်အောက်လိုင်းတင်မှာအသင်းတော်သည်တမန်တရားဤထောက်မပေးသောတိုင်နဲ့ကင်ဆွဲထားသောအခြေဖြစ်သည်လို့ပြောထားပါတယ်တမန်တော်ပေါလုကဒီအရာကိုအင်မတန်မှတိုင်ဆိုတဲ့အရာနဲ့အလဲထားဖော်ပြထားပါတယ်ဒီမဆုတဲ့ထက်မှာပတ်သက်ပြီးတော့မှအသင်းတော်ဆိုတာဘာလဲဒီနေ့ပျက်စီးတဲ့ခေတ်ကာလမှာရွရွနေတဲ့အချိန်ကျဆင်းနေတဲ့ပတ်ဝန်းကျင်အခြေအနေမှာဒီအရာတွေအရေးကြီးပါတယ်ယေရှုစစ်စင်းနေတဲ့နေရာဒီတပင်တမာတော့တပင်သေးပဲရက်နေတယ်လို့ပဲညဉ့်ညံ့သောအရာတွေပုတ်တိုက်တဲ့အရာတွေဘလို့ပင်ရှိနေပါစေအဲ့ဒီတပင်ဟာဖြောင်းတန်းစွာနဲ့ဆက်အသက်ရှင်နေတယ်လို့ပဲကျွန်တော်တို့ဒီလေတမန်တရား၌ခိုင်မာစွာတန်ဆွမ်းစွာအသက်ရှင်ဖို့ရန်အတွက်အမြင့်တွေ့ဖို့ရန်အတွက်ကိုခွန်အားနဲ့တမန်စေဖို့ရန်အတွက်ပျက်စီးနေတဲ့အရာတွေအားလုံးထက်ကနေရက်တည်နိုင်ဖို့ရန်အတွက်လိုအပ်ပါတယ်ယနေ့အသင်းတော်သည်ဖယားသခင်ရဲ့အိမ်တော်ဖြစ်ုံတောင်မကပါဘူးဖယားသခင်ရဲ့လူစုလူဝဲဖြစ်ုံတောင်မကပါဘူးအသင်းတော်သည်ယခုပေါလုကအသုံးပြုထားတဲ့တိုင်လို့ပြောပါတယ်တမန်တရားယူဆောင်တဲ့တိုင်ဖြစ်တယ်လို့ပြောပါတယ်ဒီဟာတမန်တရားကိုထောက်မဖို့ရအတွက်အခြေအမြင့်ခိုင်မာဖို့ရအတွက်ဆွဲကင်ဖို့ရအတွက်တိုင်နဲ့ပတ်သက်ပြီးတော့မှအင်မတန်မှအဓိပ္ပာယ်ရှိပါတယ်ကျွန်တော်တို့သိတဲ့အတိုင်းပဲဒီတိုင်ကြောက်တိုင်နဲ့ပတ်သက်ပြီးတော့မှပထမဆုံးအကျဉ်းကပ္ပဦးကျမ်းအခန်းကြီး28မှာယာကုပ်ကအရင်ဆုံးတွေ့ကြုံခဲ့ပါတယ်သူရဲ့အိမ်မက်ထက်မှာသူတွေ့မြင်တဲ့အရာကဖယားသခင်နဲ့ပတ်သက်ပြီးတော့ဖျားသခင်ကင်းဝဲရနေရာတီးဟူသောအရာနဲ့ပတ်သက်မှသူအိမ်မက်မြင်မဲ့ခဲ့ပါတယ်သူအဲ့ရမှာနိုးလာတဲ့အခါမှာသူကောင်းအောင်ခဲ့တဲ့ကြောက်ကိုထောင်ပြီးတော့သူဒီစီကိုတွန်းလောင်းခဲ့ပါတယ်ထိုတိုင်ပေါ်မှာတွန်းလောင်းခဲ့ပါတယ်ပြီးတော့သူဒီတိုင်ဟာဖယားသခင်ရဲ့အိမ်တော်လို့သူကပြောပါတယ်ဟုတ်ပါတယ်တိုင်ဒီဖယားသခင်ရဲ့အိမ်တော်မဖြစ်နိုင်ပါဘူးဒါပေမဲ့ဒီအရာဒီတက်တဲ့ခံချက်ဖြစ်ပါတယ်ယ
ဒီနေရာမှာဖယားသခင်လူကိုစကားပြောခြင်းစီသည်တိုင်အပေါ်မှာလောင်းခြင်းဟာဖယားနဲ့လူယုံတော့ပေါင်းစည်းခြင်းကိုဆိုလိုပါတယ်ဒါဒီစစ်မှန်သောဘက်တလာဆိုရဖျားခင်အိမ်တော်ရဲ့စစ်မှန်သောအတိတ်ပဲဖြစ်ပါတယ်ဒီတိုင်နဲ့ပတ်သက်ပြီးတော့မှလှုပ်ဆောင်ချက်ဟာတသက်ခံချက်ဖြစ်ပါတယ်တိပရင်ခုနှစ်အငယ်27မှာတိုင်နှစ်တိုင်အကြောင်းဖော်ပြထားပါတယ်ဗိမာန်တော်ရဲ့တကားမုတ်ထဲကမုတ်နားမှာတိုင်နှစ်တိုင်အဖြစ်လှုပ်ဆောင်ထားပါတယ်တစ်ခုကဘောဇာနဲ့တစ်ခုကယာခိန်ဖြစ်ပါတယ်ယာခင်ရဲ့အတိတ်ပဲကဦးတော်ဒီခိုင်ခန့်မြင့်မြတ်စေမင်းဆိုတဲ့အတိတ်ပဲဖြစ်ပြီးတော့ဘောဇာဆိုတဲ့အရာဒီကိုရော၌ခွန်အားရှိပါ၏ဆိုတဲ့အတိတ်ပဲတက်ရောက်ပါတယ်လူတွေကကြည့်တဲ့အခါမှာဒီတိုင်တိုင်ကိုမြင်တဲ့အခါအော်ဒီအရာဒီဖော်ပြထားတဲ့အတိတ်ပဲများစွာနဲ့ဖော်ပြထားပါတယ်ဒီအရာကဒီတိုင်ကိုကြည့်ချပဲဘလောက်တန်ဆုံးခဲ့တယ်ဘလောက်ခိုင်မာခဲ့တယ်လဲဆိုတဲ့အရာကိုဖော်ပြတယ်ဒီအရာဒီကိုရောတာလင်ခိုင်ခန့်မြင့်မြတ်စေမယ်ကိုရောတာလင်ကျွန်တော်တို့ကိုခွန်အားပေးနိုင်ပါတယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်တမန်တရားရဲ့တိုင်ဖြစ်လာဖို့ဆိုတာကတသက်ခံချက်ကိုပုံဆောင်ပါတယ်ပြီးတဲ့အခါခွန်အားနဲ့တန်ဆုံးကြောင်းကိုလည်းဆိုလိုခြင်းဖြစ်ပါတယ်တကူနဲ့ပြည့်ဝကြောင်းကိုလည်းဆိုလိုပါတယ်ဒီတမန်တရားဒီတည်ကြည်လက်ခိုင်မြဲလက်ဖျားဆိုင်ရာ၌တည်ကြည်ဖို့ရအတွက်ဆိုလိုပါတယ်များစွာသောကျမ်းစာဖတ်တဲ့သူကျွန်တော်ပါဝင်ဒီ1135ရောက်လာတဲ့အခါမှာတမန်တရားကိုကင်ဆယ်ခြင်းနဲ့ပတ်သက်ပြီးတော့ယနေ့ခရိယန်တွေကအသင်းတော်သည်ကျမ်းစာကိုထင်ရှားဖွင့်အတွက်တမန်တရားကိုပြောထွက်ဖွင့်အတွက်စသဖြင့်ယုံလောက်ပဲသိပါတယ်တကယ်တော့ဒီကျမ်းပိုက်ကိုတူကဖတ်ရှုတဲ့အခါမှာအသင်းတော်သည်ထိုကဲ့သို့သောအပြင်ပိုင်းဆိုင်ရာနေလာနဲ့မဟုတ်ဘဲနဲ့တမန်တရားကိုကင်ဆွဲခြင်းဖြင့်တင်ကြားယုံတတ်မဟုတ်ပါဘူးဒီတိုင်ဒီတမန်တရားရဲ့တိုင်ဖြစ်ပါတယ်တမန်တရားသည်တိဆောက်ခြင်းခံရပြီးတော့မှဒီတိုင်ပေါ်မှာဆက်ဆက်ထုံပွဲခြင်းခံရပါတယ်ဒီတိုင်ဒီတမန်တရားဖြစ်ပါတယ်အခြေတရားဒီလည်းတမန်တရားဖြစ်ပါတယ်ဒါသည်အိမ်မတမခိုင်ခန့်သောအရာဖြစ်ပါတယ်တိုင်ဒီကင်ဆွဲခြင်းသူကိုယ်တော်တိုင်ကိုလူတိုင်းမြင်နိုင်ကြောင်းကိုတင်ဆက်ထားခြင်းဖြစ်တဲ့တော့မြင့်မားသောတိုင်လည်းဖြစ်ပါတယ်ခွန်အားနဲ့တန်ဆုံသောအရာလည်းဖြစ်ပါတယ်ဖြောင့်မှန်ပါတယ်လူတိုင်းမြင်နိုင်ခဲ့ပါတယ်ပြီးတဲ့အခါမှာအသင်းတော်သည်အခြေတရားဖြစ်ပါတယ်တမန်တရားရဲ့အခြေတရားနဲ့အခြေအမြင့်အဖြစ်အိမ်မတမခိုင်ခါမြင့်မြတ်စွာတည်ရှိသောအရာဖြစ်ပါတယ်ဘယ်အရာမှတမန်တရားကိုလှုပ်ကင်လို့မရပါဘူးပြီးခဲ့တဲ့နှစ်2000ကျော်ကများစွာသောအရာသည်ဖြစ်ပေါ်ခဲ့ပါတယ်နိုင်ငံထွက်ပေါ်လာခဲ့တဲ့ကြာရှုံးခဲ့တဲ့လူတွေရောက်လာခဲ့တဲ့ပျောက်ဆုံးခဲ့တဲ့ဘလို့ပဲဖြစ်နေစေတမန်တရားတွေကြံ့ရစ်ခဲ့တယ်တမန်တရားတွေခိုင်မာသောအခြေတရားဖြစ်တယ်အတွေ့အကြုံနဲ့ထင်ရှားခြင်းလည်းဖြစ်ပါတယ်ထင်ရှားခြင်းလည်းဖြစ်ပါတယ်တိုင်အဖြစ်နဲ့ခဏစွာတိတ်ဆက်လက်ထင်ရှားသောအရာတည်ကြည်သောခိုင်မြဲသောဖျားဆိုင်ရာစစ်မှန်ခြင်းပဲဖြစ်ပါတယ်တဆုံတရားကိုကင်ဆွဲယုံကိုပြောယုံတာမဟုတ်ပါဘူးဒါအပြင်ပိုင်းဆိုင်ရာတွင်တင်ခြင်းတက်တက်အတွက်မဟုတ်ပါဘူးကျွန်တော်အတင်းတော်တက်တာတိတ်ရှင်ခြင်းထဲမှာအတင်းတော်သည်တမာတရားဖြစ်ရမှာဖြစ်ပါတယ်အောင်မြင်တော်သူဖော်ပြထားတဲ့ဖိလဒယ်ဖီမြို့မှာရှိတဲ့အောင်မြင်တော်သူများကဲ့သို့ပါပဲသူတို့ဒီတမာတရားရဲ့တိုင်ဗိမာန်တော်မှာတိုင်ဖြစ်စေပဲလို့ပြောပါတယ်သူတို့အပေါ်မှာဗာလဲဖ
ဖယားသခင်ရဲ့နာမတော်သည်ထိုမြို့ရဲ့နာမတော်သည်နာမအသစ်သည်သူရဲ့နဖူးပေါ်မှာရေးသားထားလည်းရှိပါတယ်ဒီနာမသည်သုံးပါးတစ်ပါးဖယားကိုယ်တော်တိုင်သည်ရေးသားထားခြင်းပဲဖြစ်ပါတယ်ဒီတိုင်ပေါ်မှာရေးသားထားခြင်းဖြစ်ပါတယ်ယနေ့အသင်းတော်သည်တမန်တရားကိုကင်ဆယ်ပြီးမှတက်တဲ့ခံဖို့ရအတွက်ယုံတာမကပါဘူးအပြင်ပိုင်းဆိုင်ရာနဲ့မဟုတ်ပါဘူးတဆုံတရားတမန်တရားကိုတွင်တင်ယုံတက်မဟုတ်ပါဘူးတမန်တရားသည်ဖယားသခင်ရဲ့လူတမန်တရားအတွက်ကိုခန္ဓာတိဆောက်ဖို့ရအတွက်တိဆောက်တော့ကိုခန္ဓာတော့တမန်တရားပဲဖြစ်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီတိုင်းများဖြစ်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီအခြေအမြင့်များဖြစ်ရမှာဖြစ်ပါတယ်တမန်တရားကိုဆွဲကန်ချအဖြစ်ဒီတမန်တရားကိုတက်တဲ့ခံဖို့အတွက်ဖြစ်ပါတယ်ဒီဟာအင်မတန်မှအတိတ်ပဲရှိလွန်းလာပါတယ်တခင်ဖျားအလိုရှိတာကမြို့ကိုတိုင်ကိုတည်ယုံတမကလူတိုင်းဒီသူ့ကိုတက်တဲ့ခံဖို့အတွက်တမန်တရားကိုပြည့်ဝစွာသိကြွခံစားဖို့အတွက်လိုအပ်ပါတယ်တမန်တရားဆိုတော့ဗာလဲတမန်တရားဒီဩဝါဒမဟုတ်ပါဘူးဒီဝင်ခါပြီးတဲ့အခါဒီ conference ပြီးတဲ့အခါမှာရှင်းလင်းကြပါလိမ့်မယ်တမန်တရားအကြောင်းတုံတင်ခြင်းအကြောင်းယုံကြည်ခြင်းအဖြစ်ဖြောင်းမရတော့ရောက်တယ်ဆိုတဲ့အကြောင်းခြေတော့ဆေးခြင်းကောင်းဖုံးခြင်းမုတ်ဖက်ခြင်းတခင်ပြပွဲတော်မြို့တစ်မြို့မှာအသိတော်တပါဒီအရာတွေကိုကျွန်တော်တို့ပြောရုံတော့မဟုတ်ပါဘူးဒီနေရာမှာပြောတဲ့တမန်တရားဒီဖျားဆိုင်ရာစစ်မှန်ခြင်းပဲဖြစ်ပါတယ်တမန်တရားဒီခရစ်တော်ကိုယ်တိုင်ပဲဖြစ်ပါတယ်ယောဟန်16မှာ16မှာယေရှုကငါဒီလမ်းခီးဖြစ်စစ်မှန်ခြင်းလည်းဖြစ်အသက်လည်းဖြစ်လို့ပြောပါတယ်စစ်မှန်ခြင်းဒီဝိညာဉ်တော်ဖြစ်ပါလေဒါကြောင့်စစ်မှန်ခြင်းဝိညာဉ်တော်လို့ပြောရခြင်းဖြစ်ပါတယ်ပြီးတော့ခါမှာဖျားသခင်ဒီစစ်မှန်ခြင်းဖြစ်ပါတယ်တေယော9:20မှာဖျားသခင်ရဲ့သားတော်ဒီကြွားလာ၍လို့ပြောပါတယ်ဒီနေရာမှာဖော်ပြထားပါတယ်ကျွန်တော်တို့ကိုဖွင့်ပြထားတဲ့အရာကဖျားသခင်ရဲ့သားတော်ဒီကြွားလာ၍မှန်တော့ဖျားသခင်ကိုသိစေခြင်းဟာနားလည်နိုင်တော့ညကိုငါတို့ပေးတော်မူသည်ကို၎င်းငါတို့သိကြ၏ငါတို့သည်မှန်သောဖျားသခင်၌၎င်းသားတော်ယေရှုခရစ်သူဒီမှန်သောတမန်တရားဖြစ်ပါတယ်အရာခတ်သိမ်းပြီးလွင့်သွားမှာပျောက်ကွယ်သွားမှာဖြစ်ပါတယ်
ဒီကြောင့်ဖော်ပြထားတဲ့တမန်တရားသည်စစ်မှန်ခြင်းနှုတ်ကပတ်တော်နဲ့ဖွင့်ပြထားသောအထူးသဖြင့်ဖျားသခင်ရဲ့ကိုထင်ရှားခြင်းဖြစ်သောခရစ်တော်ဖြစ်ပြီးမှခရစ်တော်ရဲ့ကိုခန္ဓာဖြစ်သောအသင်းတော်ကိုလည်းရည်ညွှန်းခြင်းဖြစ်ပါတယ်အသင်းတော်သည်ခရစ်တော်ကိုခန္ဓာတော်ဖြစ်လာခြင်းမှာစစ်မှန်ခြင်းဖြစ်လာခြင်းပဲဖြစ်ပါတယ်အမီနာမနဲ့ဖြစ်တဲ့ကိုင်းကနအသင်းတော်ကိုဆိုလိုခြင်းမဟုတ်ပါဘူးဒါစစ်မှန်ခြင်းမဟုတ်ပါဘူးလူသားအဖြစ်ဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေအားလုံး sorry ပဲဒီအရာတွေအားလုံးတွေလည်းအချင်းနေပဲဒါပေမဲ့အသင်းတော်ခရစ်တော်ရဲ့ကိုခန္ဓာတော်သည်ကိုခန္ဓာဖြစ်သောအသင်းတော်သည်ဥကောင်းဖြစ်သောခရစ်တော်သည်စစ်မှန်ခြင်းအသင်းတော်အတွက်ကိုခန္ဓာတော်အတွက်စစ်မှန်ခြင်းဖြစ်တယ်လို့ကိုခန္ဓာတော်အသင်းတော်သည်လည်းတမန်တရားရဲ့စစ်မှန်ခြင်းဖြစ်လာခဲ့ပါတယ်။ဒါကြောင့်ကိုလိုသဲအခန်းကြီး2:9ထဲမှာအကြံပိုက်ရှိပါတယ်။ကျွန်တော်ကိုပြောတာကအကြောင်းမူကားဖျားသခင်၏ဇာတိအဖြစ်တော်ပြည့်စုံခြင်းအပေါင်းဒီခရစ်တော်၌ထင်ရှားကင်းဝတ်တော်မူလို့ပြောပါတယ်။သူသည်ခရစ်တော်သည်ဥကောင်းတော်ဖြစ်ပါတယ်။16မှာအငယ်16မှာဥကောင်းတော်မှာကိုခန္ဓာတစ်ကိုယ်လုံးရဲ့အစစ်အပိုင်းအမြင်များအဖြစ်ကြွားစာအပြစ်အားဖြင့်ထုံဖွဲ့လဲလို့ပြောပါတယ်။ဒီနေရာမှာဥကောင်းတော်သည်ခရစ်တော်ဖြစ်ပါတယ်။ခန္ဓာတော်သည်စစ်မှန်ခြင်းဖြစ်ပါတယ်။ခရစ်တော်သည်ဖျားသခင်ရဲ့ကိုထင်ရှားခြင်းနည်းနည်းခြင်းအသင်းတော်သည်ခရစ်တော်ရဲ့ကိုခန္ဓာတော်ရဲ့ခရစ်တော်ရဲ့နည်းနည်းခြင်းဖြစ်ပါတယ်။စီကတမန်တရားသည်သုံးပါးတစ်ပါးဖျားဖြစ်၍ခရစ်တော်ကိုထင်ရှားခြင်းအလေဘဟုနဲ့ထင်ရှားခြင်းအဖြစ်ထားရှိကဖျားခင်အိမ်တော်ဖျားခင်နိုင်ငံတော်ဖြစ်သည့်ခရစ်တော်ရဲ့ကိုခန္ဓာတော်သည်ဟူသောအသင်းတော်ကိုထုတ်လုပ်ပေးသည်လို့ပြောပါတယ်။ငါထင်ပါတယ်ဒီအိမ်မတမှာရုပ်ရှင်းပါတယ်တမန်တရားကပါလဲဆိုတာကျွန်တော်တို့ကိုဖွင့်ပြပေးတဲ့အရာဖြစ်ပြီးတော့ကိုထင်ရှားခြင်းတည်ဟူသောအလေဘဟုဖြစ်သောထင်ရှားခြင်းဖြစ်သောထုတ်လုပ်ခြင်းတည်ဟူသောခရစ်တော်ရဲ့ကိုခန္ဓာတော်အိမ်တော်ဖျားခင်နိုင်ငံတော်ပဲဖြစ်ပါတယ်ဒါဒီတမန်တရားဖြစ်ပါတယ်ဒီကအသင်းတော်သည်ခရစ်တော်ကိုစစ်မှန်ခြင်းအဖြစ်တည်ဆောင်နေသည်အသင်းတော်သည်စัจ java လာတစ်ခုလုံးတို့ခရစ်တော်နဲ့ခရစ်တော်တပါးသေးတာစစ်မှန်ခြင်းဖြစ်ကြောင်းတသက်ခံနေသည်လို့ပြောထားပါတယ်ကျွန်တော်ဒီအချက်ကိုရောက်လာတဲ့အခါမှာကျွန်တော်ရဲ့အတွင်းထဲမှာမေခွန်ထွက်ပေါ်လာခဲ့ပါတယ်။အိုးကျွန်တော်တို့ဘယ်မှာလဲ။ကျွန်တော်တို့ထုတ်ခဲ့တော့အသင်းတော်ဖြစ်ပါသလား။ကိုင်းကနာတွေကိုမဆိုလိုပါဘူး။ကိုင်းကနာတွေကိုတော့ပြောစရာမလိုပါဘူး။သူတို့ကဝဲလုံးလှပါတယ်ပြောစရာကိုမလိုတော့တာ။ကျွန်တော်တို့အသင်းတော်တက်တာထဲမှာရှက်ခင်ပြပြလိုက်ရချင်းထဲမှာပြင်လေ။ကျွန်တော်တို့ဒီခရစ်တော်ကိုစစ်မှန်ခြင်းဖြစ်ယူဆောင်ခဲ့ပါသလားဆိုတဲ့မေခွန်းကထွက်ပေါ်လာပါတယ်ကျွန်တော်တို့တက်တဲ့ခံတဲ့အရာစัจ java လာမှာတက်တဲ့ခံတဲ့အရာဒီခရစ်တော်နဲ့ခရစ်တော်တပါးတိတာလေစစ်မှန်ခြင်းဖြစ်ကြောင်းကိုပြောဖွင့်တွေ့လို့အပ်ပါတယ်အသင်းတော်တက်တာထဲမှာကျွန်တော်တို့တွင်တင်ခြင်းများစွာရှိပါတယ်ဒါပေမဲ့ကျွန်တော်တို့တွင်တင်ယူပဲယုံကြည်ခြင်းအဖြစ်ဖြောင့်မတ်တို့ရောက်တယ်ဆိုတာမကပဲနဲ့ဖျားနဲ့ဘလို့တိမ်မြတ်တယ်မိကဲတော့မိသားစုကောင်းမွန်တဲ့မိသားစုတက်တာရှိရမယ်။အကောင်းဆုံးသောမိဘဖြစ်ဖို့အကောင်းဆုံးသောသားသမီးဖြစ်ဖို့ရန်အတွက်မိမသည်ယောက်ျားကိုဝန်ခံရမယ်။ဒီအရာတွေတွင်တင်နေတာအသိတော်ထဲမှာဒီအရာတိတ်မကားခဲ့ပါဘူး။ဒီအရာပဲတွင်တင်နေမယ်ဆိုကျွန်တော်တို့ဟာအသိတော်ရဲ့တမန်တရားနဲ့အခြေတရားဖြစ်လာနိုင်မှာမဟုတ်ပါဘူး။ကျွန်တော်တို့ကခရစ်တော်ကိုတွန်းလှန်ရမယ်တော့စစ်မှန်ခြင်းအဖြစ်တင်ဆက်ဖွင့်အတွက်လိုအပ်ပါတယ်ဒီအရာကိုတွင်တင်ချက်ကောင်းသောအရာအဖြစ်မကပါဘူးမိကဲတော့ကောင်းသောခရစ်ယာန်ဖြစ်လာမလဲဆိုတဲ့အကြောင်းအရာမဟုတ်ပါဘူးခရစ်ယာန်မိဘတွေခရစ်ယာန်သားသမီးတွေဒီအရာနဲ့ကျွန်တော်တို့မှာဘယ်အရာမှစစ်မှန်ခြင်းမရှိဘူးစစ်မှန်ခြင်းမရှိနိုင်ပါဘူးဖျားသခင်ရဲ့ကိုထင်ရှားခြင်းတည်ဟူသောခရစ်တော်သည်ကျွန်တော်အလယ်၌ထင်ရှားပြီးတော့မှကျွန်တော်၌ကင်းဝဲပြီးမှကိုခန္ဓာတော်ဖြစ်ကျွန်တော်၌ပြည့်ဝစွာကင်းဝဲလည်းရှိပါတယ်။ဒီအရာကညီကိုညီမတို့ကျွန်တော်ကိုဝန်တာများစွာပေးအပ်ခဲ့ပါတယ်။အသင်းတော်ကခရစ်တော်ကိုစစ်မှန်ခြင်းအဖြစ်ယူဆောင်ဖို့အတွက်လိုအပ်ပါတယ်။ဒီမှာယူဆောင်ခြင်းဆိုတဲ့အရာကျွန်တော်အင်မတန်မှကြိုက်နှစ်တက်ပါတယ်။ယနေ့သုံးပါးတစ်ပါးဖျားကိုတိုင်ဒီခရစ်တော်၌မိမိကိုယ်တော်တိုင်ကို
အသင်းတော်အပေါ်မှာတွန်းလှန်ပေးထားပါတယ်အသင်းတော်သည်ထိုစစ်မှန်ခြင်းကိုတည်ဆောင်ဖို့အတွက်ယူဆောင်ဖို့အတွက်လိုအပ်ပါတယ်ဖခင်ကသူ့ကိုယ်တော်တိုင်မလုပ်ဆောင်ပါဘူးကောင်းကင်မှာကိုလည်းမလုပ်ဆောင်ခိုင်းပါဘူးဒီအရာဒီအသင်းတော်အပေါ်မှာဖြစ်ပါတဲ့လူအဖြစ်စစ်မှန်ခြင်းမရှိခဲ့ဘူးဆိုရင်အသင်းတော်ဒီကိုရောကိုထင်ရှားနိုင်မှာမဟုတ်ပါဘူးဤကတမန်တရားကိုထမ်းဆောင်သည့်တိုင်နဲ့တိုင်ကိုကင်ဆွဲထားသောအခြေအဖြစ်အသင်းတော်သည်ဘုရားသခင်အနေနဲ့ချင်းဖြစ်သောခရစ်တော်နဲ့ခရစ်တော်အနေနဲ့ချင်းဖြစ်သောအသင်းတော်ရဲ့စစ်မှန်ခြင်းတမန်တရားကိုတည်ခံနေသည်လို့ပြောထားပါတယ်ဒီအရာဒီအင်မတန်မှနည်းနည်းလှပါတယ်ဘုရားသခင်ရဲ့နည်းနည်းချင်းသည်ခရစ်တော်ဖြစ်ပြီးတော့ခရစ်တော်ရဲ့နည်းနည်းချင်းသည်အသင်းတော်ဖြစ်ပါတယ်ဒီနေရာမှာအထူးဖော်ပြထားတဲ့အရာကကိုလိုသဲနှစ်နဲ့အဖက်3လေးမှာဖော်ပြထားပါတယ်ဒီအရာဒီအင်မတန်မှနည်းနည်းလှပါတယ်ဒီအရာဒီအင်မတန်မှအရေးကြီးတဲ့အရာဖျားဆိုင်ရာဖျားခင်ထာဝရစီမံကိန်းမှာအရေးကြီးလှပါတယ်ဖျားခင်ရဲ့စီမံကိန်းဒီအရာနည်းနည်းတော့အရာနှစ်ခုအပေါ်မှာခြေတည်ပါတယ်ခရစ်တော်ရဲ့နည်းနည်းချင်းသည်အသင်းတော်ဖြစ်ပါတယ်အသင်းတော်သည်ဒီတမန်တရားကိုယူဆောင်ဖို့ရန်အတွက်ထင်ရှားဖို့ရန်အတွက်တည်ခံဖို့ရန်အတွက်ဖြစ်ပါတယ်ထိုကဲ့သို့သောအသင်းတော်ကိုတည်ဆောက်ခြင်းသည်ထိုကဲ့သို့သောတမန်တရားတွင်တင်ခြင်းတမန်တရားနဲ့အသက်ရှင်ခြင်းအသင်းတော်ကိုတည်ဆောက်ခြင်းအပေါ်မှာမူတည်ပါတယ်အသင်းတော်ကိုထွန်းတီးလန်းနဲ့တည်ဆောက်ဖို့ရန်အတွက်တည်ဆောင်ဖို့ရန်အတွက်ကူညီဖို့ရန်အတွက်ထွန်းတီးလန်းနဲ့အသင်းတော်တည်ဆောက်လာနိုင်မှာဖြစ်ပါတယ်ကျွန်တော်တို့တွင်တင်တဲ့တမန်တရားကဘယ်လိုမျိုးလဲအသင်းတော်မှာတွင်တင်တဲ့အရာကဘယ်လိုမျိုးလဲကျွန်တော်တို့အပတ်တိုင်းကျွန်တော်တွင်တင်တဲ့အရာတွေလူတွေဘယ်လိုအဖြစ်ယုံကြည်ခြင်းအဖြစ်ခမရမလဲမိဘတွေကဘယ်လိုမိသားစုကိုဘယ်လိုကြည့်ရှုမလဲတာသမီးတွေဘယ်လိုကြည့်ရှုမလဲဒီအရာတမကပါဘူးအိုးထိုကဲ့တော့အရာပဲတွင်တင်မှာလားထိုကဲ့တော့အရာ၌အကောင်းဆုံးသောမိသားစုကိုဘယ်လိုတည်ဆောက်မလဲဆိုတဲ့အရာပဲလားပြီးရင်ကျန်းစာအတိုင်းဖြစ်တဲ့ကျန်းစာနဲ့ကန့်ညီတဲ့အသင်းတော်ပဲလားကျန်းစာကိုတွင်တင်မှာကျန်းစာအတိုင်းပဲလားဒါပေမဲ့ခရစ်တော်ဒီဖျားသခင်ရဲ့နည်းနည်းချင်းဖြစ်ကြောင်းကိုဘယ်တော့မှမတွင်တင်ခဲ့ဘူးဒီမှာပြောတာကကိုခန္ဓာတော်ဒီခရစ်တော်ရဲ့နည်းနည်းချင်းဖြစ်တယ်လို့ပြောပါတယ်ကိုထင်ရှားခြင်းဖြစ်တယ်လို့ပြောပါလေယနေ့ကိုတော်လိုအပ်တဲ့အရာကခေပြပြက်လိုက်ခြင်းထဲမှာဒီတက်ခံချက်ရှိဖွဲ့တော့ဖျားခင်လို့ရှိပါတယ်မြေကြီးအလယ်မှာမြေကြီးတွေထဲမှာမှောင်မိုက်နေတော့ခက်ကာလာမှာပျက်စီးရွရွနေတော့ခက်ကာလာမှာတက်ခံဖွဲ့ရတဲ့အတင်းတော်ကိုဖျားခင်လို့ရှိပါတယ်ထိုကဲ့တော့အတင်းတော်ဒီတက်ခံဖွဲ့ရတော့ခရစ်တော်ဒီနည်းနည်းချင်းဖြစ်ပေါ်မှာအတင်းတော်ဒီခရစ်တော်ရဲ့နည်းနည်းချင်းဖြစ်ကြောင်းတက်ခံဖွဲ့တော့ဖြစ်ပါတယ်ဒါသည်ဖျားခင်အလိုရှိသောတိဆောက်ခြင်းဖြစ်ပါတယ်ကျွန်တော်တို့ပြောနေတဲ့တဆုံတရားအသိတော်စသည်ဖြစ်မဟုတ်ပါဘူးဒီမှာကျွန်တော်တို့ဖြစ်စီပဲအကြီးမားဆုံးတော့လို့အချက်မှာတန်ရှင်းသူများကိုတမန်တရားအထဲသို့ခေါ်ဆောင်ရဖြစ်သည်တန်ရှင်းသူများအားလုံးဒီဖျားဆိုင်ရာဖွင့်ပြခြင်းနဲ့တွင်တင်ခြင်းခံရတင်သည်လို့ပြောပါတယ်ဟုတ်ပါပြီဒီအချက်ဒီပြီးခဲ့တဲ့ဝင်ငါချက်တွေမှာကျွန်တော်တို့ပြောခဲ့ပြီးပါပြီဒီဟာကျွန်တော်တို့အမှန်တကယ်လိုအပ်တဲ့အရာပဲဖြစ်ပါတယ်ကောင်းသောစီဝဲရှိုံတာမဟုတ်ပါဘူးများစွာသောလူတွေတူပေါ်ဖွဲ့ရအတွက်တာမဟုတ်ပါဘူးကျွန်တော်တို့ကတန်ရှင်းသူများကိုတမန်တရားအထဲသို့ခေါ်ဆောင်ဖို့အတွက်လိုအပ်ပါတယ်ဒီနေရာမှာပြောတဲ့အရာကကျွန်တော်တို့ဒီကျမ်းစာကိုများစွာဖတ်ရှုနိုင်တော့သူကျမ်းစာကိုဖတ်နိုင်ဖို့ရအတွက်ကျွန်တော်ကူညီပေးဖို့အတွက်လိုအပ်ပါတယ်ကျွန်တော်တို့နာနခင်တို့ကျမ်းစာဆောင်အသက်လက်လာချင်းစာဆောင်တွေရှိပါတယ်ဒီအရာဒီတမန်တရားအခြားသူများတမန်တရားနဲ့ဆက်ထုံးဖွဲ့ဖို့အတွက်ကူညီဖို့အတွက်ဖြစ်ပါတယ်သူတို့ဒီထင်းချောင်းချင်းဖျားဆိုင်ရာတွင်တင်ချင်းရှိဖို့အတွက်လိုအပ်ပါတယ်ယောမအခရာနဲ့ကိုတွားပါမယ်တန်ရှင်းသူအားလုံးဒီတမန်တရားကိုကင်ဆွဲထားရန်လိုအပ်သည်ထောက်မပေးသောတိုင်နဲ့တမန်တရားကိုကင်ဆွဲထားသည့်အခြေသည်တန်ရှင်းသူများအားလုံးအပါအဝင်အတင်းတော်တစ်ခုလုံးဖြစ်သည်အတင်းတော်၏အင်္ဂါဝင်တိုင်းသည်တိုင်နဲ့တမန်တရားကိုကင်ဆွဲထားသည့်အခြေ၏အစိတ်အပိုင်းဖြစ်သည်လို့ပြောထားပါတယ်
အသင်းတော်ကများစွာသောတန်ရှင်းသူအင်္ဂါဝင်များနဲ့ယုံကြည်သူများနဲ့ပေါင်းစည်းဖွဲ့စည်းထားပါတယ်ထိုကဲ့သို့သောတမန်တရားရဲ့အခြေတရားတန်ရာနဲ့အခြေမြစ်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့အားလုံးဒီတမန်တရားကိုစစ်ဆက်ထုံးဖွဲ့ဖို့အတွက်လိုအပ်ပါတယ်ယုံကြည်သူများတမန်တရား၌သိမြင်ဖို့ရန်အတွက်ကျွန်တော်တို့ဒီတမန်တရားရဲ့အခြေတရားနဲ့တိုင်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကင်ဆွဲဖို့အတွက်လိုအပ်ပါတယ်ဘီမှာအသင်းတော်ဒီတမန်တရားဤတိုင်တဲ့အခြေတရားဖြစ်ခြင်းမှာအသင်းတော်ဤအင်္ဂါဝင်တိုင်းဒီတမန်တရားကိုသိရမယ်ဖြစ်ကြောင်းရည်ညွှန်းသည်ထို့ကြောင့်ကျွန်တော်တို့ဒီတမန်တရားကိုသိရဆုံးဖြတ်ချက်ချရမယ်လို့ပြောထားပါတယ်ဟုတ်ပါတယ်ယနေ့ခရစ်ယာန်လောကမှာအင်မတန်မှဝဲလုံးလှပါတယ်ဒီအရာမရှိပါဘူးယောမကက်သလစ်မှာဒါမှမဟုတ်ဒီနေ့ Protestant ခရစ်ယာန်ကိုင်ကနာလောကထဲမှာဒီအရာတွေကိမဲ့လို့လှပါတယ်သူတို့ကအသိန်းတော်ကိုတဆုံတရားရထုရှိတဲ့လူတွေကပိုင်ဆိုင်ထားတယ်ရထုအနေအမြင့်တွေနဲ့သူတို့ကတမန်တရားကိုသိဖို့ရအတွက်ရှိတော်ညလည်းပဲသူတို့နားထောင်တယ်ပြန်သွားတယ်စသဖြင့်ပဲသူတို့လှုပ်ဆောင်ခဲ့ပါတယ်ကျွန်တော်တို့အဲမှာပင်လေဟုတ်ပါပြီထိုကဲ့သို့သောအရာဖြစ်နိုင်ပါတယ်တချို့သောခံယူချက်တွေလှုပ်ဖို့ဆောင်ဖက်တဲ့ဥဆောင်သူတွေအသက်ကြီးသူတွေကျွန်တော်တို့အားလုံးတမကပါဘူးကျွန်တော်ကလူတတေးလေးပဲကျွန်တော်အရေးမကြီးတဲ့လူပဲမဟုတ်ဘူးအတင်းတော်တေးတမန်တရားရဲ့အခြေတရားနဲ့တိုင်ဖြစ်တဲ့အတွက်အတင်းတော်ထက်မှတင်ရှိတယ်အတင်းတော်ဆိုတာelder ရဲ့အတင်းတော်မဟုတ်ဘူးအတင်းတော်ဆိုတာအသက်ကြီးသူရဲ့အတင်းတော်မဟုတ်ဘူးဥဆောင်သူရဲ့အတင်းတော်မဟုတ်ဘူးတန်ရှင်းသူအားလုံးစပေါင်းပါဝင်ထားတဲ့အတင်းတော်ဖြစ်တယ်ဒါကြောင့်ဒီဝန်တာဒီကျွန်တော်တို့အင်္ဂါဝင်များတန်ရှင်းသူများအားလုံးတမန်တရားသိယုံတမကဘူးဆက်ဆက်ထုံးပွဲချင်းရှိဖို့ရန်အတွက်ညီကိုတို့ကိုကျွန်တော်ခွန်အားပေးပါရယ်အထူးသဖြင့်လူငယ်များအ ਨੇ ဆုံးကျွန်တော်တို့မှာနေရာတည်တင်တန်းရှိပါတယ်နှစ်စဉ်တိုင်းကျွန်တော်တို့မှာတင်ခန်းစာရှိပါတယ်ကျွန်တော်6နှစ်ကြော်လောက်ခဲ့ပါပြီကျွန်တော်တို့မှာအင်မတန်မှအရေးကြီးတဲ့တမန်တရားအချက်တွေရှိပါတယ်တုံမတပါဖျားခရစ်တော်ဝိညာဉ်တော်အသင်းတော်စသဖြင့်အင်မတန်မှဩစရာကောင်းတဲ့ဝင်ငါချက်တွေဖြစ်ပါတယ်တချို့သူတွေကဒီအရာပေါ်မှာအင်မတန်မှစိတ်အထက်တန်ပါတယ်သူတို့ကပိုးဝိမနှုတ်ပတ်တော်တမန်တရားကိုသိကျင့်စေခဲ့ပါတယ်ဆက်ဆက်ထုံးပွဲစေခဲ့တယ်ဒါကောင်းပါတယ်ကျွန်တော်တို့အဲမှာကျွန်တော်တို့မှာထိုကဲ့သို့လှုပ်ဆောင်တော့ညလည်းပဲရိုးရတလဲထုံတန်းကဲ့သို့ဖြစ်သွားမှာကိုမလို့စေချင်ပါဘူးလူငယ်တွေအားလုံးဒီလဲတမန်တရားဆက်ဆက်ထုံးပွဲစေချင်ပါတယ်ဒါကြောင့်ကျွန်တော်တို့ပိုးရဲ့လှုပ်ဆောင်ဖို့အတွက်လိုအပ်တယ်ယခုအချက်တိတ်ကယုံကြည်သူတိုင်းပါဝင်တဲ့အသင်းတော်သည်တမန်တရားကိုကင်ဆယ်ထားရမယ်နဲ့အသင်းတော်သည်တန်ဆွဲခြင်းရှိရအလုံးဟာညီအကိုနဲ့ညီမတိုင်းသည်တမန်တရားကိုသင်ယူခြင်းတမန်တရားကိုတွေ့ကြုံခံစားခြင်းတမန်တရားကိုပြုတ်ထွက်ရန်သက်ဆွမ်းခြင်းတို့အပြင်တမန်တရားကိုကင်ဆွဲထားရမယ်ဖြစ်သည်တမန်တရားကိုကင်ဆွဲဖို့ရအတွက်ကျွန်တော်တို့ဒီတမန်တရားဥစွာရှိဖို့အတွက်လိုအပ်ပါတယ်ကျွန်တော်တို့တမန်တရားမရှိရင်ဘေးအရာကိုကျွန်တော်တို့ကင်ဆွဲမှာလဲဒါကြောင့်ကျွန်တော်တို့ဒီတမန်တရားကိုသင်ယူဖို့အတွက်လိုအပ်ပါတယ်ကျမ်းစာဖတ်ရှုခြင်းအပြင်စီဝဲမှာတင်းတော်စီဝဲမှာလာခြင်းအဖြစ် conference တင်တန်းတဲ့တက်ခြင်းအဖြစ်ကျွန်တော်တို့ဒီတမန်တရားကိုတွေ့ကြုံခံစားဖို့အတွက်လိုအပ်ပါတယ်ကျွန်တော်တို့ရဲ့ကောင်းထဲမှာကျွန်တော်သိဉာဏ်ထဲမှာကြံရည်သွားခဲ့ဖို့အတွက်မဟုတ်ပါဘူးကျွန်တော်ဒီထာဝရဆိုင်ရာအဖြစ်ကျွန်တော်တွေ့ကြုံခံစားဖို့ရအတွက်ကျွန်တော်အတွေ့အကြုံဖြစ်လာဖို့အတွက်လိုအပ်ပါတယ်များစွာသောယုံကြည်သူများကျွန်တော်တို့ရဲ့အသက်ရှင်ခြင်းမတူညီတော့ညာလည်းပဲရပါရဲ့ကျွန်တော်တို့ဘယ်နေရာမှာရှိစေကျွန်တော်တို့ကိုတို့ကိုတွေ့ကြုံခံစားဖွင့်တွေ့လို့အပ်ပါတယ်ကျွန်တော်တို့10နှစ်ပဲဖြစ်ဖြစ်ကျွန်တော်နှစ်30ခရစ်ယာန်ဖြစ်လာတဲ့ဖြစ်အရေးမကြီးဘူးကျွန်တော်တို့ဒီကြီးထွားရင်းကျက်သောအခြေအနေထုတ်ကျွန်တော်ရောက်ရှိဖွင့်တွေ့လို့အပ်ပါတယ်ဘလို့အဖြစ်နဲ့ကျွန်တော်တို့တမန်တရားသင်ယူခြင်းအဖြစ်လေ့လာခြင်းအဖြစ်တွေ့ကြုံခံစားခြင်းအဖြစ်တမန်တရားကိုပြောထွက်နိုင်ဖို့ရတွေ့လို့အပ်ပါတယ် Praise the Lord ကျွန်တော်တို့ prophesy မြင်တယ်ရှိပါတယ်တခင်ပြပြလဲခြင်းထဲမှာ prophet ပြုစည်းဝေးတွေရှိပါတယ်အပတ်စဉ်တိုင်းကျွန်တော်ဒီရာကိုလှုပ်ဆောင်ကြတယ်ဒါကျွန်တော်တို့ရဲ့နီလန်းဖြစ်တယ်ဒီအရာရဲ့အပြင်ဖက်မှာဤကဲ့သို့လှုပ်ဆောင်တဲ့အရာခရိယန်တွေမတွေ့ရပါဘူးဘေးတုတ်ဖြစ်လူတိုင်းကတမန်တရားကိုပြောထွက်နိုင်မှာလဲ
ကျွန်တော်ရဲ့ခရိယန်ကိုင်းကနာမှာပါစတာတယောက်ပဲသူပဲပြောတာဒါပေမဲ့တခင်ဖျားပြန်လဲရချင်းထဲမှာလူတိုင်း12နှစ်အသက်ရှင်နေတဲ့ရှိတဲ့သူပြင်လဲ16နှစ်ရှိတဲ့လူပြင်လဲသူတို့ပြောထက်နိုင်တဲ့တမန်တယောက်ကိုပြောထက်ကြတယ်ဒီအရာဒီငါတို့တမန်တယောက်ကိုကင်ဆွဲခြင်းမှာဖြစ်ပါတယ်ဒါကြောင့်ဒါပေမဲ့ဒါကျွန်တော်တို့ရဲ့အစပြောတဲ့အဆင့်ပဲရှိပါသေးတယ်တမန်တရားတိုင်ဖြစ်လာဖွဲ့ရန်အတွက်တော့ဒီအရာဒီအစပြောခြင်းအဆင့်ပဲရှိပါသေးတယ်ဒီရတဲ့ပိုးပြီးမှကျွန်တော်တို့လှုပ်ဆောင်ဖွင့်အတွက်လိုအပ်ပါတယ်တချို့တော့လူများတာမဟုတ်ပါဘူးလူအနေစုတော့များတာမဟုတ်ပါဘူးတန်ရှင်းတို့များအလုံးလှုပ်ဆောင်ဖွင့်အတွက်လိုအပ်ပါတယ်ဒီရအတွက်တန်ရှင်းတို့များအလုံးဝန်တာရှိဖွင့်ရအတွက်တမာတရားကိုတိကျွန်းရုံတမကတမာတရားတွေ့ကြုံခန်းစားခြင်း၌တမာတရားကိုဝင်ခဖြန့်ဖြိုးတို့ဖြစ်ဖွင့်အတွက်လိုအပ်ပါတယ်တော့ကျွန်တော်တို့နေ့စဉ်အတင်းတော်တက်တာနဲ့တမာတရားကိုလက်တွေ့ယူဆောင်ပြီဆိုရင်တမာတရားကိုကင်ဆွဲခြင်း၌တာဝန်အချို့ကိုထမ်းဆောင်တက်ဆွနိုင်ကြလိမ့်မယ်ဖြစ်တယ်လို့ပြောထားပါတယ်ကျွန်တော်တို့မှာနိကိုလေးမှာပြောပါတယ်ငါတို့ဒီခမဲတော်ဖျားခင်ချန်၌ပညတ်တော်ကိုခံရတဲ့အတိုင်းတင်အသားသမီးအချို့တို့ဒီတမာတရား၌ရှောက်လန့်တဲ့ဒီကောင်ကတွေ့တော့ခါအလွန်ဝမ်းမြောက်ရှင်လန်းခြင်းရှိ၏လို့ပြောပါတယ်တင်ဒီတမာတရားရှောက်လန့်တဲ့အတိုင်းလို့ပြောပါတယ်ဒီတစ်ခါမှာယောဟန်တတိယဆောင်3မှာ3နဲ့4မှာတင်ဒီတမန်တရား၌ရှောက်လန်းတဲ့တိုင်းတမန်တရား၌တင်ဤတည်ကြည်ခြင်းအကြောင်းကိုညီကိုတို့ဒီလာရောက်တဲ့ခံကြတော့အခါငါဒီအလုံးဝမ်းမြောက်ရှင်လန်းခြင်းရှိ၏ငါဤသားသမီးတို့ဒီတမန်တရား၌ရှောက်လန်းတဲ့ဒီကိုငါကြား၍ဝမ်းမြောက်ခြင်းတဲ့တာ၍ဝမ်းမြောက်ခြင်းမရှိလို့ပြောထားပါတယ်တမန်တရား၌ရှောက်လန်းခြင်းဆိုတာဘာကိုဆိုလိုတာလဲကျမ်းပိုက်ကိုလွတ်ချက်တာလားကျွန်တော်ငယ်ငယ်တုန်းကကျမ်းပိုက်တယ်များစွာလွတ်ချက်ခဲ့ဖူးပါတယ်များစွာလွတ်ချက်ခဲ့ပါတယ်ဒါတမန်တရားနဲ့ရှောင်းလန့်နေတာမဟုတ်ပါဘူးကျွန်တော်လမ်းလျှောက်ရင်းနဲ့တမန်တရားကိုလွတ်ချက်တယ်ဒီအရာဒီကျွန်တော်တွေ့ကြုံခံစားခြင်းထာဝရဆိုင်ရာတွေ့ကြုံခံစားခြင်းကျွန်တော်တို့ရဲ့အစိတ်အပိုင်းဖြစ်လာခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ဒီမှာရှောင်းလန့်ခြင်းဒီကျွန်တော်ရဲ့အသက်ရှင်ခြင်းကျွန်တော်ရဲ့နေ့စဉ်အသက်ရှင်ခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ဆုံးဖြတ်ချက်ချခြင်းမှာကျွန်တော်ရဲ့စဉ်းစားခြင်းမှာကျွန်တော်ရဲ့စကားပြောခြင်းမှာကျွန်တော်ရဲ့လက်ကျင့်လှုပ်ဆောင်ခြင်းတွေမှာဒီရလှုပ်ဆောင်ရမလားဟိုရလှုပ်ဆောင်ရမလားတဆုံတရားကတဆုံတရားကိုပြောဆိုတဲ့အခါမှာကျွန်တော်တို့ဘယ်လိုတုံ့ပြန်ကြသလဲဆိုတဲ့အရာတွေနဲ့သက်ဆိုင်ပါတယ်ကျွန်တော်ရဲ့တုံ့ပြန်ခြင်းကမတုံ့ပြန်ခင်မှာကျွန်တော်ဒီစစ်မှန်ခြင်းတီးဟူတော့ခရစ်တော်ထံလှည့်ပြန်လာဖွင့်အတွက်လိုအပ်ပါတယ်တမန်တရားနဲ့ရှောက်လန့်ခြင်းဒီတမန်တရားရဲ့စစ်မှန်ခြင်းဖျားဆန်ရဲ့စစ်မှန်ခြင်း၌ကျွန်တော်တို့ဆက်ဆက်ထုံဖွဲ့ခြင်းကျွန်တော်တို့အထဲ၌ဆက်ဆက်ထုံဖွဲ့ခြင်းဖြစ်လာခြင်းပဲဖြစ်ပါတယ်ဒါကြောင့်တန်ရှင်းသူတို့အသိတော်များ၌ကျွန်တော်တို့ဒီအရာကိုလက်တွေ့လှုပ်ဆောင်ဖွဲ့ရအတွက်လိုအပ်ပါတယ်ဒါမှတလည်းကျွန်တော်တို့ဒီဝန်တာရှိသောသူများတမန်တရားကိုကင်ဆွဲသောသူများဖြစ်လာမှာဖြစ်ပါတယ်ကျွန်တော်တို့မှာတမန်တရားကိုယူဆောင်ပြီးတော့မှကျွန်တော်တို့ဒီဝန်တာရှိစွာနဲ့ကျွန်တော်တို့ဒီတမန်တရားဖတ်ရှုရုံတမကတမန်တရားကျွန်တော်ထဲသို့လှုပ်ဆောင်ဖို့အတွက်လိုအပ်ပါတယ်ဒီမှာဝန်တာဒီကျွန်တော်အားလုံးနဲ့သက်ဆိုင်ပါတယ် brother Lee နဲ့လှုပ်ဖို့ဆောင်ဖက်တယ်ဦးဆောင်သူတွေတမကပါဘူးကျွန်တော်အားလုံးနဲ့သက်ဆိုင်ပါတယ်အသေးတော်ဒီတမန်တရားရဲ့အခြေတရားနဲ့တိုင်ဖြစ်လာဖို့ရအတွက်မှာအားလုံးနဲ့သက်ဆိုင်ပါတယ်အခုကျွန်တော်တို့ယောမအခရာ3ကိုရောက်ရှိလာပဲအသေးတော်ဒီအတွေ့အကြုံနဲ့တမန်တရားဖျားခင်စုပေါင်းထင်ရှားခြင်းတီးဟူတော့တမန်တရားကိုကျွန်တော်တို့ကင်ဆွဲတမန်တရားကိုတက်တဲ့ခံရလို့အတီလို့ပြောထားပါတယ်ဒီအရာဒီနည်းနည်းပြမှကျေပြန့်တဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီဝင်မှတ်ချက်ရဲ့အဓိကဝန်တာပဲဖြစ်ပါတယ်တမန်တရားကိုကင်ဆွဲဖွဲ့ရအတွက်တက်တဲ့ခံဖွဲ့ရအတွက်ဒီကျွန်တော်တို့ကယေရှုခရစ်အဖြစ်တပါးတီတော်သားတော်အဖြစ်လူစတိခံရတော့သူတီးဟူတော့ခရစ်တော်အဖြစ်သူကပိလမင်းကိုပြောတဲ့အခါမှာဒီရတော့သူတီးဖွားမြင်လာခဲ့ခြင်းဤလောကတော့ကြွလာခြင်းတက်တဲ့ခံဖွဲ့ရအတွက်သူကပြောထားတဲ့ကဲတော့ပဲသူတေခါရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာအတင်းတော်ဒီကိုရောရဲ့ကိုခန္ဓာတော်ရှင်တန်တော့ကိုခန္ဓာတော်ဖြစ်လာမှာဆက်လက်ရတည်ဆောင်ခြင်းပဲဖြစ်ပါတယ်
ကျွန်တော်တို့ဒီကိုရောရဲ့တိုးပွားများပြခြင်းဖြစ်ပါတယ်ခရစ်တော်ရဲ့ကိုခန္ဓာတော်ယနေ့ကျွန်တော်တို့ဒီထုတ်ကဲတော့တိုးပွားခြင်းဖြစ်လာခဲ့ပါတယ်အနှိမ့်စခံတဲ့အမှုတော်ကအတွေ့အသားနဲ့ကိုရောကိုထင်ရှားဖွယ်အတွက်ဖြစ်ပါတယ်ဒီအတွေ့အသားဆိုတဲ့စကားလုံးဒီကောင်းတဲ့စကားလုံးတော့မဟုတ်ပါဘူးဒီရာဒီကြဆင်သောပစ္စည်းရွံ့သောလူသားကိုယဉ်ညွန်ပြီးမှစာတန်အဖြစ်လှည့်ဖြားမဲ့ပစ္စည်းသောလူသားကိုဆွလို့ခြင်းဖြစ်ပါတယ်ထို့သူသည်အတွေ့အသားဖြစ်လာခဲ့ပါတယ်ဟုတ်ပါတယ်ဖယားသခင်ကရွေးချယ်ခဲ့ပါတယ်လူကိုတာမကပါဘူးအတွေ့အသားကိုကိုရောကိုထင်ရှားဖွယ်အတွက်တုံ့ပြုလာခဲ့ပါတယ်ဓမ္မတိကျမ်းထဲမှာကျမ်းပိုက်နှစ်ပိုက်ရှိပါတယ်ဒီအရာကအတွေ့အသားနဲ့ပတ်သက်တဲ့အကြောင်းအရာကိုဖော်ပြထားတဲ့အကောင်းဖက်ဆိုင်ရာ၌ဖော်ပြထားတဲ့ကျမ်းပိုက်နှစ်ပိုက်ရှိပါတယ်နံပါတ်1တစ်ခုကယောဟန်ခန်းကျမ်းအငယ်14မှာနှုတ်ကပတ်တော်သည်အတွေ့အသားဖြစ်လာရဲ့ကျေးဇူးတော်နဲ့၎င်းစစ်မှန်ခြင်းနဲ့၎င်းပြည့်စုံလက်ငါတို့အလေတွင်တဲတော်ဖြစ်တဲ့နေလို့ပြောပါတယ်ဒီမှာလူဖြစ်လာတယ်လို့မပြောပါဘူးနှုတ်ကပတ်တော်ဒီအတွေ့အသားဖြစ်လာတယ်လို့ပြောပါတယ်အိုးဆိုညတော့ရုပ်ဆိုးလုံးလာတော့အတွေ့အသားခေယေရှုတွေ့တာဖြစ်လာတဲ့အခါမှာအပြစ်ရှိတော့အတွေ့အသားမဟုတ်ပါဘူးအပြစ်ကိုလည်းမသိခဲ့ပါဘူးအပြစ်ကိုလည်းသူမသိခဲ့ပါဘူးဒါပေမဲ့သူဒီလူဖြစ်ုံတော့မကပါသူဘာဖြစ်လဲအတွေ့အသားဖြစ်လာခဲ့ပါတယ်ငါတို့အလယ်၌ဂျေဇုတော်အဖြစ်တဲတော်အဖြစ်တည်နေခဲ့ပါတယ်စမှန်ခြင်းအဖြစ်တည်နေခဲ့ပါတယ်တပါးတီတော်သားတော်တည်တော်ယေရှုသည်ထာဝရဆိုင်ရာနှုတ်ပတ်တော်ဖြစ်ပါတယ်တနေ့သူသည်လူဖြစ်လာခဲ့ပြီးမှသူသည်အတွေ့အသားဖြစ်လာခဲ့ပါတယ်ဖယားခင်ကိုထင်ရှားဖွယ်အတွက်ရည်ရွယ်ချက်နဲ့အတွေ့အသားဖြစ်လာခဲ့ခြင်းဖြစ်ပါတယ်ဒုတိယကျမ်းပိုက်ကတိမောသေဩဝါဒဒုတိယဆောင်ခန်းကြီး3ငယ်16မှာဖျားဝတ်၌မွေးလျော်ခြင်းနည်းနည်းသောအရာသည်ကြီးစွာသောအရာဖြစ်သည်ဟုဝန်ခံခြင်းရှိ၏အထူးသဖြင့်အငယ်16မှာကိုရောသည်အတွေ့အသား၌ပေါ်ထွန်းတော်မူပြီးဟောမှန်တော်မူခြင်းသည်ဝိညာဉ်တော်၌ထင်ရှားတော်မူပြီးကောင်းကင်တမန်တော်အဖြစ်ချွတ်မြတ်ကြပြီးလူမျိုးတကာတို့အလယ်တွင်တည်တော်ကိုဟောပြောခဲ့ပြီးလောကီသားအလုံးသည်ယုံကြည်ရကြပြီလို့ပြောထားပါတယ်ဖယားသခင်ရဲ့တွေးသားနဲ့ထင်ရှားခြင်းသည်ယခုဆက်လက်၍ခရစ်တော်မှတဆင့်တူချင်းဆိုင်ရာတည်ဟူသောဖယားသခင်ရဲ့သားတော်မှတဆင့်ယခုစုပေါင်းခြင်းတည်ဟူသောခရစ်တော်ရဲ့ကိုယ်ခန္ဓာတော်ကြီးမားခြင်းပြည့်ခြင်းတည်ဟူသောအသင်းတော်အဖြစ်ဆက်လက်ပြီးမှတိုးပွားခြင်းတည်ဟူသောခရစ်တော်ရဲ့တိုးပွားခြင်းဖြစ်သောအသင်းတော်အဖြစ်ဆက်လက်တည်ဆောင်နေပါတယ်ဒီအရာသည်ဖယားသခင်ကိုအတွေ့အသား၌ထင်ရှားဖွယ်ဖြစ်ပါတယ်ဆက်လက်ကျွန်တော်တို့တွားရအောင်အေကဖယားသခင်ထင်ရှားပေါ်ထွန်းခြင်းမှာရှေးဥစွာခရစ်တော်၌အတွေ့အသားတွေတူးတေးဖြစ်ထင်ရှားခြင်းအဖြစ်ထင်ရှားခဲ့တယ်လို့ပြောပါတယ်ဓမ္မတိကျမ်းကဖယားသခင်ရဲ့သားတော်သည်လို့မပြောပါဘူးဖယားသခင်ဒီအတွေ့အသားနဲ့ထင်ရှားတယ်လို့ဖော်ပြထားပါတယ်ခရစ်တော်လူစားတိခံရတဲ့အခါမှာဘယ်သူလူစားတိခံရတာလဲကျွန်တော်တို့သုံးပါးတစ်ပါးဖျားဒုတိယပုဂ္ဂိုလ်ပဲလားခရစ်တော်ကြွလာတဲ့အခါမှာသူဒီခမဲတော်နဲ့သူကြွလာခဲ့ပါတယ်ဝိညာဉ်တော်နဲ့သူကြွလာခဲ့ပါတယ်သုံးပါးတစ်ပါးဖျားတစ်ခုလုံးဒီလူသားစားတိခံရခြင်းနဲ့သူတို့ကြွလာခဲ့ပါတယ်ယောတတိကပြောပါတယ်အစာအုပ်နဲ့နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်တွေဖျားခင်နဲ့သူရှိနှုတ်ကပတ်တော်တွေဖျားခင်ဖြစ်တော်မူလို့ပြောပါတယ်အငယ်ဆက်လေးမှာနှုတ်ကပတ်တော်ဒီအတွေ့အသားဖြစ်လာရလို့ပြောပါတယ်နှုတ်ကပတ်တော်အတွေ့အသားဖြစ်လာတဲ့သူတွေနှုတ်ကပတ်တော်ဖြစ်ပါတယ်ဖယားသခင်ဖြစ်ပါတယ်သူ့ရဲ့နာမည်ကယေရှုသူဒီထိုနှုတ်ကပတ်တော်ဖယားသခင်နဲ့ထာဝရကာလနဲ့ရှိသောဖယားသခင်ဖြစ်တော်မူသောနှုတ်ကပတ်တော်လူစားတိခံရခြင်းပဲဖြစ်ပါတယ်တရှိတူတော့ကျွန်တော်လူစားတိခံရခြင်းကိုပြောတဲ့အခါမှာကျွန်တော်နားလည်ရမှာကလူစားတိခံရခြင်းမဟုတ်ပါသုံးပါးတစ်ပါးဖျားရဲ့ဒုတိယပုဂ္ဂိုလ်လူစားတိခံရခြင်းတာမဟုတ်ပါဘူးခရစ်တော်အဖြစ်ဖယားသခင်ရဲ့သားတော်သည်အတွေ့အသားဖြစ်လာခြင်းဖြစ်ပါတယ်ဖယားသခင်သည်အတွေ့အသားအဖြစ်နဲ့ထင်ရှားဖွယ်အတွက်ကြွလာခဲ့ခြင်းပဲဖြစ်ပါတယ်ဖယားသခင်သည်အတွေ့အသားနဲ့ထင်ရှားခဲ့ပါတယ်ဒီမှာအငယ်တက်မှာ
ဖျားခင်တဲ့သွေးသားနဲ့ပေါ်ထွန်းခြင်းမှာတားတော်အဖြစ်မြတ်တံကဖျားဖြစ်ခြင်းတစ်ခုလုံးခမဲတော်တားတော်နဲ့ဝိညာဉ်တော်အဖြစ်ပေါ်ထွန်းခြင်းဖြစ်တယ်လို့ပြောပါတယ် B တားတော်ဖျားမြတ်တံမဟုတ်ပဲဖျားဖြစ်ခြင်းတစ်ခုလုံးဒီလူစားတိခံရခဲ့တယ်ထို့ကြောင့်ခရစ်တော်၏လူသားစားတိခံရခြင်းမှာဖျားဖြစ်ခြင်းတစ်ခုလုံးဒီအတွေ့အသား၌ပေါ်ထွန်းလာခြင်းဖြစ်တယ်လို့ပြောထားပါတယ်တင်မှာကိုရောရဲ့အမှုတော်၌လူစတိခံရခြင်းအဆင့်တွင်ခရစ်တော်သည်အကန့်အသတ်မဲ့သောဖျားသခင်ကိုအကန့်အသတ်ရှိသောလူအထက်တော်ခွဆောင်လာသည်ခရစ်တော်၌အကန့်အသတ်မဲ့သောဖျားသခင်နှင့်အကန့်အသတ်ရှိသောလူသည်တလုံးသွားသည်ဖြစ်လာခဲ့တယ်လို့ပြောထားပါတယ်ဖျားသည်အကန့်အသတ်မရှိသောဖျားဖြစ်ပါတယ်ယောဟန်ထဲမှာသူကိုပြောပါတယ်ယောဟန်ခန်းကြီး58မှာငါသည်အာဗြဟံထက်အရင်ဖြစ်တယ်လို့ပြောပါတယ်အာဗြဟံမဖြစ်မငါဖြစ်တယ်လို့ပြောပါတယ်သူဒီထာဝရရှိတော်သူဖြစ်ပါတယ်အာဗြဟံမတိုင်မရှိနေတော်သူဖြစ်ပါတယ်သူဒီ33နဲ့ရှိနေရတော်သူဖြစ်နေတော်ညလည်းသူဒီထာဝရဆံရဖြစ်တယ်ခန်းကြီး9အငယ်6မှာသူကိုမဲပါတယ်တင်းကိုတင်ပြတ်တာတင်ပါတယ်လို့ပြောပါတယ်တင်းကိုတင်ဖော်ပြတ်တာတင်တယ်လို့ပြောပါတယ်ခင်ဖျားကပြောပါတယ်ငါအချိန်မရောက်သေးလို့ပြောပါတယ်တင်တော့ရဲ့အချိန်ဒီအများတန်းဖြစ်ပါတယ်လို့ပြောပါတယ်ငါအချိန်မရောက်သေးလို့ပြောပါတယ်ဒီအရာဒီတင်ချက်တော့ဖျားအချိန်အပြည့်ရှိသောဖျားဖြစ်ပါတယ်တစ်ဖက်မှာသူဒီထာဝရအာဗြဟံမတိုင်မီရှိသောဖျားဖြစ်ပါတယ်တစ်ချိန်တည်းမှာသူဒီအချိန်အပြည့်ကန့်တတ်ခြင်းခံရသောလူသားဖြစ်လာခဲ့ပါတယ်ဒီလူသားယေရှုသည်ထိုကဲ့သို့အောဖျားကန့်တတ်ခံရသောလူသားသက်ရှင်ခြင်းထက်မှယူဆောင်လာခဲ့ပါတယ်သူဒီဖျားနဲ့တလုံးသွတဲ့ဖြစ်ဖို့ရအတွက်အပြန်အလှန်တည်ရှိဖို့ရအတွက်ပေါင်းစည်းစေခဲ့ပါတယ်။အေးရတဲ့အင်မတန်မှအောဖွဲ့ကောင်းလှပါတယ်။အကန့်အသတ်မရှိသောဖျားသည်အကန့်အသတ်ရှိသောဖျားအထက်သို့တလုံးသွတဲ့ဖြစ်ပေါင်းစည်းစေခဲ့ပါတယ်။နေ့ကခရစ်တော်၌ဖျားသခင်ဇာတိအဖြစ်တော်ပြုဝပြည့်စုံခြင်းအလုံးကိုထင်ရှားကင်းဝတ်နေသည်လို့ပြောပါတယ်။ဒါကြောင့်လူစားတိခံရခြင်းသည်အိမ်မတမ်းမှနည်းနည်းတဲ့ကျေပြတ်တဲ့အရာပဲဖြစ်ပါတယ်။နောက်စခွနဲ့မွေးဖွားခဲ့သောကလေးငယ်လူစားတိခံရခြင်းသည်ဖယားနဲ့လူစုပေါင်းခြင်းအတွက်သုံးပါးတစ်ပါးဖျားကိုရည်ရွယ်ခြင်းခမဲတော်သားတော်တရှိသောဝိညာဉ်တော်တည်ဟူသောအပြန်အလှန်အတူတကွတည်ရှိတဲ့ဖယားသည်လူနဲ့ပေါင်းစည်းဖွဲ့တဲ့ကြောက်လာခြင်းဖြစ်ပါတယ်။ဒါလူသားဆိုင်ရာမှာနားလည်ဖို့အတွက်ခက်ခဲပါတယ်ကျွန်တော်တို့ဒီအရာကိုနားလည်ဖို့အတွက်ခက်ခဲပါတယ်ဒါပေမဲ့ဖျားဆိုင်ရာနေပေမှာဒီအသေးအမှန်တကယ်ဖြစ်ပါတယ်တားတော်ဒီခမဲတော်ဖြစ်တယ်လို့ခမဲတော်ဒီလည်းတားတော်ဖြစ်ပါတယ်တခင်ယေရှုကဖိလိပ္ပုကိုပြောတဲ့သူပဲခမဲတော်ကိုပြပါခမဲတော်ကိုပြပါပြောတယ်တခင်ယေရှုကပြောပါတယ်ဖိလိပ္ပုငါနဲ့အချိန်ကြာနေပြီမှာဘာဖြစ်လို့ခမဲတော်ကိုပြပါလို့ပြောပါတယ်ငါကိုမြင်တော့သူခမဲတော်ကိုမြင်လို့ပြောပါတယ်ခရစ်တော်တင်ငါနဲ့ရှိတယ်ကိုကောင်းခမဲတော်တင်ငါနဲ့ရှိတယ်ကိုကောင်းငါဒီခမဲတော်နဲ့ရှိတယ်ကိုကောင်းလို့ပြောပါတယ်ဒီငါလို့ဆောင်တော့အမှုဒီငါအဖြစ်လို့ဆောင်တယ်မဟုတ်တဲ့အတွက်ထိုအမှုကိုကြည့်ရှုအဖြစ်သိရလိမ့်မယ်လို့ပြောပါတယ်ဒီနေရာမှာအပြန်အလှန်တည်နေခြင်းခမဲတော်တားတော်တရှိတော်ဝိညာဉ်တော်သည်သူတို့ကတည်ရှိလေအပြန်အလှန်တည်ရှိနေပါတယ်ဖျားသခင်လူစားတိခံယူခဲ့တဲ့အခါမှာခရစ်တော်အတွေ့အတာခံယူတဲ့အခါမှာသူဒီစုပေါင်းထားသောအရာကိုယူဆောင်လာခဲ့ပါတယ်လူသားအထက်သို့ဖျားဆိုင်ရာကိုယူဆောင်လာခဲ့ပါတယ်ခရစ်တော်လူစားတိခံယူခြင်းအပြင်ဖျားလူပေါင်းစည်းခြင်းတွေလူအထက်သို့ယူဆောင်လာခဲ့ပါတယ်ဒါကြောင့်ခရစ်တော်သည်ခရစ်တော်၌ပေါင်းစည်းခြင်းသုံးပါးတစ်ပါးဖြတ်ပေါင်းစည်းခြင်းသည်ပြည့်စုံလာခဲ့ပါတယ် Praise the Lord ပထမဆုံးလူသားသမိုင်းထဲမှာ
လူကိုဖန်ဆင်းပြတဲ့နောက်ပိုင်းမှာပထမဦးဆုံးသောဖယားဤပုံတရနဲ့တညီတရနဲ့ဖန်ဆင်းသောလူကပ္ပဦးကျမ်းအခန်းကြီး1ထဲမှာဖော်ပြထားတဲ့လူသည်ထိုသူနဲ့အတူသုံးပါးတစ်ပါးဖယားနဲ့ပေါင်းစည်းဖွဲ့ရအတွက်ပထမဦးဆုံးသောတမိုင်းဖြစ်လာခဲ့ပါတယ်ယခုကိုရောသည်လူသားဖြစ်ုံတာမကပါဘူးအရာအလုံးပါဝင်ခဲ့ပါတယ်သုံးပါးတစ်ပါးဖယားသည်ဒီဖယားဆိုင်ရာပေါင်းစည်းခြင်း၌လူသားဆိုင်ရာထက်ကိုခရစ်တော်ကိုယူဆောင်လာပြီးတော့သူသည်ဒီစုပေါင်းထင်ရှားခြင်း၌သုံးပါးတစ်ပါးဖယား၏ဖြစ်ခြင်းကိုသုံးပိုင်းလူအထက်သို့ယွန်းဟောပေါင်းစည်းစေခဲ့ပါတယ်ယောဟန်ထဲမှာထိုနေ့ရက်မှာငါသည်ခမဲတော်၌ရှိသူကို၎င်းတင်တို့သည်ငါ၌ရှိသူကို၎င်းလို့ယောဟန်14:20မှာဖော်ပြထားပါတယ်ဒီအရာကဘာလဲဒီဟာဒီဖျားဆိုင်ရာယွန်းဟောပေါင်းစည်းခြင်းသုံးပါးတစ်ပါးဖျားသည်သုံးပိုင်းရှိသောလူနဲ့ယွန်းဟောပေါင်းစည်းခြင်းဖြစ်ပါတယ်ဒီအရာနဲ့ပတ်သက်ပြီးမှကျွန်တော်တို့ဒီဥကောင်းဆိုင်ရာကိုယူဆောင်ခြင်းတော့မဟုတ်ပါဘူးဖျားသခင်သည်အုပ်စိုးသောဖျားတကူကြီးသောဖျားဖြစ်ပါတယ်ကျွန်တော်တို့ဒီဖျားဆိုင်ရာဖျားကဲ့သို့တော့ကျွန်တော်တို့ဥကောင်းခွန်ကိုယ်ွယ်အရာမှာတော့ကျွန်တော်တို့မရှိနိုင်ပါဘူးကျွန်တော်တို့ဒီမျှဝေခံစားကြတယ်ကျွန်တော်တို့ဒီထိုစုပေါင်းထင်ရှားခြင်းနဲ့ကျွန်တော်တို့ပါဝင်ဆက်ဆံသောသူများဖြစ်ပါတယ်ဖျားဆိုင်ရာသုံးပါးဖြစ်ခြင်း၌သုံးပိုင်းရှိသောလူအထဲကိုဝင်ခဖြန့်ဖြူးလာခဲ့ပါတယ်အခုကျွန်တော်တို့ဒီယွန်းဟောပေါင်းစည်းခြင်းဖြစ်လာခဲ့ပါတယ်နံပါတ်1ခရစ်တော်၌ဖျားသခင်စာတိအဖြစ်တော်၏ပြေဝပြည့်စုံခြင်းအားလုံးသည်ကိုထင်ရှားကင်းဝတ်နေတော်မူ၏လို့ပြောပါတယ်ဒါဒီကိုလိုတဲ့အခန်းကြီးနဲ့အငယ်ဦးထဲမှာဖြစ်ပါတယ်ဒီမှာနောက်တစ်ခုကနည်းနည်းတော့အရာကကိုရိုနာခရစ်တော်၌ဖျားသခင်နည်းနည်းတော့အရာဒီထင်ရှားလေးရှိလို့ပြောပါတယ်ဖျားသခင်ဇာတိအဖြစ်ပြည့်စုံခြင်းအားလုံးမှာဖျားဇာတိအဖြစ်တော်တစ်ခုလုံးပြည့်စုံသောဖျားသခင်ရဲ့ညွှန်းသည်ဖျားဇာတိအဖြစ်တော်နဲ့ခမဲတော်သားတော်နဲ့ဝိညာဉ်တော်တို့ပါဝင်သောကြောင့်ဖျားဇာတိအဖြစ်တော်ဤပြည့်စုံခြင်းမှာခမဲတော်သားတော်ဝိညာဉ်တော်ပြည့်စုံခြင်းဖြစ်ရမည်ဖြစ်တယ်လို့ပြောထားပါတယ်ဒီမှာကျမ်းပိုက်ကဖျားရဲ့ကြွယ်ဝခြင်းအားလုံးသည်ခရစ်တော်၌လို့မပြောပါဘူးပြည့်စုံခြင်းလို့ပြောပါတယ်ကြွယ်ဝခြင်းနဲ့ပြည့်စုံခြင်းကဘာလဲကြွယ်ဝခြင်းဟာကြွယ်ဝခြင်းပဲပြည့်စုံခြင်းဟာထင်ရှားခြင်းဖြစ်ပါတယ်ဟုတ်တယ်မဟုတ်ဘူးလားကျွန်တော်တို့အမေရိကန်အမေသားတွေအမေရိကန်စားစရာတွေကျွန်တော်တို့မှာအမေရိကန်ရဲ့ကြွယ်ဝခြင်းကိုကျွန်တော်ထင်ရှားလာခဲ့တယ်ဒီနေရာမှာပြည့်စုံခြင်းတွေထင်ရှားခြင်းကျွန်တော်တို့မွေးလို့ဝမ်းမြောက်ခြင်းကလည်းထပ်ပေါ်လာတဲ့အရာထင်ရှားခြင်းခရစ်တော်သည်တင်းငယ်သောလူသားသူဖြစ်တော်ညလည်းပဲနာဇရက်မြို့မှာမွေးဖွားလာခဲ့သောလူသားဖြစ်တော်ညလည်းပဲသူသည်တွေ့ကြွယ်ဝခြင်းတမကဖယားရဲ့ပြည့်စုံခြင်းအားလုံးကျွန်တော်တို့ထင်ရှားလာခဲ့ပါတယ်ဒီထင်ရှားခြင်းတဲ့အားလုံးသည်ခမဲတော်သားတော်တန်ရှိသောဝိညာဉ်တော်သူထင်ရှားခြင်းသည်သူရဲ့ဖြစ်ခြင်းသည်ကျွန်တော်တို့၌ခရစ်တော်၌ထင်ရှားလာခဲ့ပါတယ်ဒီအချိန်မတိုင်ခင်မှာခရစ်တော်လွတ်စာတိမခံရခင်မှာခရစ်တော်၌ထာဝရဆံရပဲကင်းဝတ်တာဖြစ်ပါတယ်ယောတိတိမှာပြောသလိုပဲအစာဦးတဲ့နှုတ်ပတ်တော်ရှိထိုနှုတ်ပတ်တော်ဒီဖျားခင်နဲ့သူရှိထိုနှုတ်ပတ်တော်ဒီဖျားခင်ဖြစ်တော်မူ၏ဒီနှုတ်ပတ်တော်ရဲ့အတိတ်ပဲထိုလူစတိခံရခြင်းလူဖြစ်လာခြင်းထာဝရတိုက်ကာလမှာထိုနှုတ်ပတ်တော်ရှိပါတယ်ထိုနှုတ်ပတ်တော်သည်ထင်ရှားခြင်းနဲ့အတိတ်ပဲပြတ်သားခြင်းဖြစ်လာခဲ့ပါတယ်လူဖြစ်လာခဲ့ပါတယ်ခရစ်တော်သည်ဖယားသခင်ရဲ့ထာဝရနှုတ်ပတ်တော်လူစတိမခံရမခင်ရှိသောအရာအလုံးသည်ကိုရို၌လူသားဇာတိ၌အတွေ့အသား၌ထင်ရှားလာခဲ့ပါတယ်သူ့ရဲ့တိတ်ငယ်သောကိုခန္ဓာတော်၌ဘလောက်ကိုရိုကဘလောက်အရက်ရှိလဲတော့မသိပါဘူးငါတို့ထင်တယ်သူကအရက်ရှိတယ်ထင်ပါတယ်ငါထက်တော့ရှယ်ပဲထင်ပါတယ်ဒါပေမဲ့
ခရစ်တော်ရဲ့ထိုကဲ့သို့သောလူသားတင့်ငယ်ချင်းမှာအိုးဖျားသခင်ရဲ့ပြေဝပြည့်စုံချစ်တဲ့အားလုံးဥကောင်းဆိုင်ရာတွေထင်ရှားလိုက်ရှိပါတယ်ဒါသည်ဖျားရဲ့စီစဉ်ခြင်းဖြစ်ပါတယ်ဖျားရဲ့ဥကောင်းဆိုင်ရာပြေဝပြည့်စုံခြင်းဒီထိုတင့်ငယ်သောယေရှုခရစ်ရဲ့လူသားဖြစ်ခြင်းခန္ဓာကိုယ်နဲ့ဘလို့ထင်ရှားခဲ့ပါသလဲအဲ့ဒီမှာကိုတော်ဒီဖျားဖြစ်ခြင်းအားလုံးဒီကိုရော၌ကိဝက်လက်ထင်ရှားတော်မူလို့ပြောပါတယ်စီမှာဖျားဇာတိဖြစ်တော်ပြောပြည့်စုံခြင်းအားလုံးဒီခရစ်တော်၌ကိုထင်ရှား၍ကိဝက်ခြင်းမှာသုံးပါးတစ်ပါးဖျားဒီကိုရော၌ကိဝက်ထင်ရှားနေကြောင်းဆိုလို့ဒီဖျားဇာတိဖြစ်တော်ပြောပြည့်စုံခြင်းကိုထင်ရှားခြင်းအဖြစ်ခရစ်တော်ဒီဖျားသခင်ဖျားသားတော်မြတ်တာမဟုတ်ပဲဖျားဖြစ်ခြင်းတစ်ခုလုံးဖြစ်တယ်လို့ပြောထားပါတယ်သူဒီဖျားဖြစ်ခြင်းလုံးလုံးဖြစ်ပါတယ်ဖျားသားတော်လည်းဖြစ်ပါတယ်ကျွန်တော်မျှော်လင့်ပါတယ်ကိုရောကိုဆုတောင်းပါတယ်ကိုရောရဲ့ဝိညာဉ်တော်ထွန်းလင်းပေးခြင်းအပြင်ကျွန်တော်ရဲ့ဖုံးကွယ်ရာများကိုဖေရှားပေးပါကျွန်တော်ရဲ့အတွေ့အခေါ်များအားလုံးကိုဖေရှားပေးပါကိုရောဖျားဆိုင်အောင်မြင်ဖွယ်ရအတွက်ကျွန်တော်ကိုဥဆောင်ပါလို့ဆုတောင်းပါတယ်ကိုရောတင်မေတ္တူဖြစ်ကြောင်းကျွန်တော်ရဲ့ကဲတင်ရှင်ဖြစ်ကြောင်းတမကဖျားသခင်ရဲ့ဖြစ်ခြင်းအားလုံးတွေသူ့ရဲ့ကိုယ်ခါထင်ရှားတော့သူအတွေ့အကြုံနဲ့ထင်ရှားတော့သူဖြစ်ကြောင်းမြင်ဖွယ်ရအတွက်ဆုတောင်းပါတယ်ဘီရောက်လာပါပြီတိမောသေပထမစာဆောင်3:16တွေဥကောင်းတော်ဖြစ်တဲ့ခရစ်တော်ကိုယ်တိုင်သာအတွေ့အကြုံနဲ့ဖျားသခင်ထင်ရှားပေါ်ထွန်းရှင်ဖြစ်ုံတမကခရစ်တော်ရဲ့ကိုယ်ခန္ဓာတော်နဲ့ဖျားသခင်ရဲ့အိမ်တော်ဖြစ်တဲ့အသင်းတော်တည်လေအတွေ့အကြုံနဲ့ဖျားသခင်ထင်ရှားပေါ်ထွန်းခြင်းဖျားဝတ်တော်မွေးလို့ခြင်းနဲ့နေခြင်းဖြစ်ကြောင်းကိုညွှန်ပြထားသည်အခုကျွန်တော်တို့မြင်တဲ့အရာတေရောတေဆလေထဲမှာဖျားသခင်ဒီအတွေ့အကြုံနဲ့လူဆက်သိခံယူခဲ့ပါတယ်လူအဖြစ်ကိုထင်ရှားခဲ့ပါတယ်တူးသေးသောအဖြစ်ဒါပေမဲ့3:16မှာကြတော့ဒီမှာကျမ်းပိုက်ကဒီမှာအကြောင်းအရာကိုဖတ်ချင်ပါတယ်အသင်းတော်ကိုပဲယဉ်ညွှန်းပါတယ်တချို့နေရာတွေမှာကဖော်ပြထားပါတယ်ခရစ်တော်ကိုယဉ်ညွှန်းဖော်ပြထားပါတယ်အငယ်16မှာဖျားဝတ်တော်မွေးလို့ခြင်းဤနည်းနည်းသောအရာသည်ကြီးစွာသောအရာဖြစ်သည်ဟုဝန်ခံခြင်းရှိ၏ကိုတော်သည်အတွေ့အကြုံ၌ထင်ရှားတော်မူပြီးလို့ဖော်ပြထားပါတယ်ကိုတော်သည်ဟောမှန်ခြင်းသည်ဝိညာဉ်တော်၌ထင်ရှားပြီးကောင်းကင်တမန်တော်အဖြစ်မြင်ရကြပြီလို့ပြောပါတယ်သူသည်တူးချင်းဆိုင်ရာတူးတည်သောသားတော်အဖြစ်ပါတယ်ကျွန်တော်15နဲ့16ကိုဒုက္ခဖတ်တဲ့အခါမှာ15ကတုတ်တော်လဲငါကြားရှိစွာနေလင်တင်ဒီဖျားခင်ရဲ့အိမ်တော်နဲ့အဘယ်တော့ပြမှုကျင့်ကြံရမယ်ကိုတိစေခြင်းကငါဤတော့ရရပေးလိုက်ဤထိုအိမ်တော်ကအသက်ရှင်တော်မူသောဖျားခင်ရဲ့အသင်းတော်ဖြစ်၏ထိုအသင်းတော်ကတမန်တရားဤတိုင်ဖြစ်တမန်တရားအခြေတရားလည်းဖြစ်လို့ပြောထားပါတယ်အငယ်16မှာဖျားဝတ်နဲ့မွေးလို့ခြင်းသည်နည်းနည်းသောအရာကြီးစွာသောအရာဖြစ်သည်ဟုဝန်ခံခြင်းရှိ၏ကိုတော်သည်အတွေ့အကြုံနဲ့ထင်ရှားတော်မူပြီလို့ပြောထားပါတယ်ဆက်လက်ပြမှာဒီ15ဟာကိုညွှန်ထားပါတယ်15မှာအသင်းတော်အကြောင်းသည်အသင်းတော်သည်အသက်ရှင်သောဖျားခင်အိမ်တော်လို့ပြောပါတယ်ဒီနေ့မှာအိမ်တော်သည်အသက်ရှင်တော်သောဖျားခင်ရဲ့အသင်းတော်တမန်တော်ရဲ့အခြေတရားတိုင်နဲ့တိုင်ဖြစ်တယ်လို့ပြောပါတယ်ပြီးတဲ့အခါမှာဒီမှာနည်းနည်းသောအရာသည်ကြီးစွာသောဝန်ခံရှိလို့ပြောပါတယ်အသွေးသားနဲ့ထင်ရှားတယ်လို့ပြောပါတယ်တစ်ဖက်မှာခရစ်တော်ကိုယဉ်ညွှန်းတယ်ဒီအရာသည်ဒီအသင်းတော်နဲ့ဆက်နွယ်ခြင်းရှိရမှာဖြစ်ပါတယ်အငယ်15မှာဖော်ပြတဲ့အရာသည်ဆက်နွယ်ခြင်းရှိဖို့အတွက်လိုအပ်ပါတယ်နောက်အချက်တစ်ခုမှာကအငယ်16မှာသူပြောပါတယ်အတွေ့အကြုံ၌ပေါ်ထွန်းခဲ့ပြီးဟောမှန်ခြင်းဒီဝိညာဉ်တော်အဖြစ်ထင်ရှားပြီးကောင်းကင်တမန်တော်အဖြစ်မြင်ရကြပြီးလူမျိုးတကာတို့အလယ်တွင်တည်င်းတော်ကိုကြားပြောခဲ့ပြီးလို့ပြောပါတယ်နောက်ဆုံးအငယ်16မှာဖော်ပြထားတဲ့ပုံမှန်တံကဘုံတော်၌လို့ပြောပါတယ်ထင်ရှားပြီးလို့ပြောပါတယ်ဒီရသည်ခရစ်တော်၌ဘုံတော်၌သူထင်ရှားခဲ့ပါတယ်သူ့ရဲ့ဖြစ်ခြင်းသူ့ရဲ့လောကနဲ့အသက်ရှင်ခြင်းအလုံးကိုဖော်ပြခဲ့ပါတယ်ကိုတော်သည်ရှင်ပြထမြောက်ခဲ့ပါပြီဘုံတော်၌ယူဆောင်ခဲ့ပါတယ်
တူသည်ကျွန်တော်တို့ယူဆောင်ရာကျွန်တော်တို့ရဲ့ယုံကြည်ရာဖြစ်ခဲ့ပါတယ်ယနေ့ကျွန်တော်တို့ဒီအတင်းတော်ကိုဘုံတော်ဖြစ်ပြီးဆောင်ကြသေးပါဘူးယနေ့ကျွန်တော်တို့ဒီမှာအချိန်ကိုပဲဖြတ်ကျော်နေကြသေးပါတယ်ကျွန်တော်တို့တက်တဲ့ခံချက်ဖြစ်လာဖို့ရန်အတွက်တမန်တရားကိုကြိုက်ဆွဲဖို့ရန်အတွက်ဒါကြောင့်ဒီချမ်းပိုက်ဒီအမှန်ပင်ခရစ်တော်ကိုယဉ်ညွန့်ရုံတော့မကပါဘူးအတင်းတော်ယနေ့အတင်းတော်ကိုလည်းယဉ်ညွန့်ထားခြင်းဖြစ်ပါတယ်ဦးကောင်းတော်ဖြစ်တော်ခရစ်တော်နဲ့အတင်းတော်ကိုခန္ဓာတော်ဒီဖျားဝနမွေးလို့ချစ်ကြီးစွာသောနည်းနည်းချင်းဖြစ်ပါတယ်အသွေးသား၌ဖျားခင်ထင်ရှားခဲ့ပါပြီတိတ်ကအငယ်16ရှိဖျားဝမွေးလို့ချင်းမှာဖျားမွေးလို့ဝမြောက်ချင်းကိုယဉ်ညွန့်ရုံတော့မကအတင်းတော်၌ဖျားခင်အသက်ရှင်ခြင်းတနည်းအားဖြင့်ဖျားခင်ဒီအသက်အဖြစ်အတင်းတော်၌ရှင်ထွက်ကထင်ရှားလာခြင်းကိုယဉ်ညွန့်တယ်လို့ပြောထားပါတယ်ဖျားဝမွေးလို့ဝမြောက်ချင်းကတဆုံတရားဖြစ်ဖို့တော့ဝိညာဉ်ဆိုင်ရာဝိညာဉ်ရေးရဖြစ်ဖို့ရတော့မဟုတ်ပါဘူးဖျားကတော့ဖြစ်ဖို့ရတော့ပဲဖြစ်ပါတယ်ဖျားကိုရှင်ထွက်ခြင်းပဲဖြစ်ပါတယ်အတင်းတော်ဒီတမန်တရားကိုအခြေတရားနဲ့တိုင်ဖြစ်ယူဆောင်ခြင်းကဒီစစ်မှန်ခြင်းကိုယူဆောင်ခြင်းပဲဖြစ်ပါတယ်ဒါဒီစစ်မှန်ခြင်းအတင်းတော်ဒီတမန်တရားကိုထောက်မဖွဲ့ရအတွက်အခြေတရားနဲ့တိုင်အဖြစ်ယူဆောင်ဖွဲ့ရအတွက်ဖြစ်ပါတယ်ကျွန်တော်တို့ကျမ်းစာကိုဖတ်ပြီးမှယော36မှာဖျားခင်ဒီလောကကိုချစ်တော်မူ၏ဆိုတဲ့နိလ၌ကျွန်တော်တို့ပြောဖွဲ့ရအတွက်မဟုတ်ပါဘူးဒီနေရာမှာပြောတဲ့ဖျားဆိုင်ရာစစ်မှန်ခြင်းဒီ35မှာဖော်ပြထားတဲ့ဖျားဝတ်နဲ့မွေးလို့ခြင်းဒီနည်းနည်းသောအရာဖြစ်၏လို့ပြောပြထားပါတယ်ဒါဒီအတွေ့အကြုံနဲ့ဖျားကိုထင်ရှားခြင်းပဲဖြစ်ပါတယ်ရှင်ထွက်ခြင်းပဲဖြစ်ပါတယ်ဦးကောင်းတော်တည်တော်ခရစ်တော်ကိုယူဆောင်ခြင်းအပြင်ကိုခန္ဓာတော်တည်တော်အတင်းတော်အပြင်ဖြစ်ပါတယ်အငယ်အေမှာခရစ်တော်နဲ့အတင်းတော်ကိုလုံးတည်ဖျားဝတ်မွေးလို့ခြင်းနည်းနည်းအတွေ့အကြုံနဲ့ထင်ရှားခြင်းဖြစ်ပါသည်အတင်းတော်သက်တာသည်ဖျားခင်ထင်ရှားခြင်းဖြစ်သည်ထို့ကြောင့်ဖျားဝတ်နဲ့မွေးလို့ခြင်းနည်းနည်းချင်းမှာတိလောမှန်ကန်တဲ့အတင်းတော်ကိုသက်ရှင်ခြင်းဖြစ်သည်လို့ပြောထားပါတယ်အတင်းတော်တက်တာမှာယနေ့ကျွန်တော်တို့ဒီတမန်တရားကိုပြောယွန်တာတွင်တင်ယုံတာမဟုတ်ပါဘူးအပြင်ပိုင်းဆိုင်ရာနဲ့တွင်တင်ခြင်းမပြုတ်သင့်ပါဘူးယနေ့အတင်းတော်ဒီဖျားဆိုင်ရာနည်းနည်းချင်း၌ထိုနည်းနည်းချင်းဖျားဆိုင်ရာစစ်မှန်ခြင်းဒီကျွန်တော်အထဲသို့လှုပ်ဆောင်လာခြင်းအဖြစ်ဖျားဆိုင်ရာကိုအင်္ဂါများထင်ရှားစေဖွဲ့
ဆောင်ရက်သွားပြန်လမ်းပြတ်သွားတယ်